နိုင်ငံတော်၏အတိုင်းအမြန်ပုဂ္ဂိုလ်ဆွဲယူလာပြီးဖြစ်ပါလေရှင် ပါရရှင် ဒီတာဝန်ယူခြင်းဒါပေမဲ့အဲ့ဒီငါးလားခြောက်လားလောက်အတွင်းမှာကျမတို့ဗာဇလိပြူရည်လဲဆိုတော့အလုတ်ကန်ဖန်တီးရေးဆိုတော့ကျမတို့တန်းလာလိုက်ပါတယ်ဒါဖမနစ်ကဒီတာဝန်ယူခြင်းဒါပေမဲ့အဲ့ဒီငါးလားခြောက်လားလောက်အတွင်းမှာကျမတို့ဗာဇလိပြူရည်လဲဆိုတော့အလုတ်ကန်ဖန်တီးရေးဆိုတော့ကျမတို့တန်းလာလိုက်ပါတယ်ဒါဖမနစ်ကဒီတာဝန်ယူခြင်းဒါပေမဲ့အဲ့ဒီငါးလားခြောက်လားလောက်အတွင်းမှာကျ
အခုကျမတို့ဘာတွေ့ရလဲဆိုတော့လာလမ်းကြောင်းဒီမှာစပြီးတော့ပြည်သူနေတည်ပေါ့နော်ဒါပြည်သူနေတည်ဆိုတော့ပြည်သူပြည်သားများရဲ့တာဝန်ကြီးဝတ္တရားတွေကိုယ်နိုင်ငံတို့တဲ့အောင်လို့ကိုမဝင်ကြတာဆရာအောင်လို့ဘယ်လိုနေရမယ်ဆိုင်ရမယ်ဆိုတာလေးမျိုးစပြီးတော့သင်ပေးတဲ့အခါမှာကျမတို့ဘာတွေ့ရလဲဆိုတော့ကလေးတွေကအင်္ဂါမိဘတွေကိုတောင်းမှပြန်ပြီးတော့ပညာပေးနေတဲ့ဟာလေးတွေကိုကျမတို့တွေ့
မိမာတွေကိုသိရမယ်ဘယ်လိုမှဖြစ်ပါဘူးမိမာတွေကတက်ကလည်းငယ်တော့ဘူးဆိုတော့လည်းပုံစံကြနေတဲ့ခါကြတော့စိတ်ကစားချက်ချပြောင်းဖို့လည်းခက်တယ်အလေးချင်ပြောင်းဖို့လည်းခက်တယ်ဒါပေမဲ့သားသမီးတွေကနေဟိုအိမ်ပြန်ပြီးတော့ဖေဖေမေမေဒီလိုဘလော့ကင်းတော့ဘလော့ကင်းတော့ကောင်းဒီလိုလုပ်ကင်းတော့ကောင်းပါလေဆိုတော့ပြောပြလိုက်ခါကျရင်ကိုပြလွတ်လွတ်ချင်ချင်းပြောင်းလဲလာတယ်ဆိုတော့ကျမတို့သတိပြု
အမိုက်ကကိုပြစ်လိုက်တဲ့အမိုက်ကကိုနဲ့မဆိုင်တယ်လို့ထားပစ်ခဲ့ပြီးတော့ဝတ်ထွက်တော့အမိုက်ကတိုင်းခဲ့တော့အဲ့ဒါစိတ်ကရှိပါတယ်အခုကျမတို့ကြောင်းမိမှာစတင်ပြီးတော့အမိုက်မပြရဘူးဆိုတော့သင်ပါတယ်အမိုက်မပြရဘူးဆိုတဲ့လူသင်တဲ့ဟာကအဲ့ဒါစောစောစီးစီးတွေကကိုကိစ္စတွေပဲကိုတောင်းရင်ယူရမယ်ဆိုတော့သင်ပြရတယ်ဖြစ်ပါတယ်ကိုအမိုက်ကကိုအမိုက်ပဲဘယ်နှမှာပဲခြားခဲ့ခ
이거 비켜내 맞아 물을 구해 빠우지 꺼내가 니냐네 꺼내가에 라 저기 소요비 에리하리요 민예리야 비참 짱마비야 꼴레 마이마 비야오 누냐 마이 비타리야 마이고 민루시루시네 까비로 봉네 태야 마이 봉네 태야 에리로 세이다리 시야오는 주말로 대비니말 주말로 흐르디로 비어레스로 민예 동아 수세도야 비야오 역해발 역해를 가자로 비야보에 마수인 블럭 누리시에 사지마 โอ้เลยก็ปากก็ไปหาแล้วสัวไปหาเดี๋ยวติเยไปแต่แม้ซีดะลอกโกไอ้ปวยรอเลยพี่ออกมาเกียร์คายปุ้งนี่อปุ้งไล่ปุ้งไล่กูจังเกลาไปสัวถ้าก้าวไปเลยจิมบ่ครับเนี่ยพยาพรตัวเลยสัวกูตัวเปตัวเลยสิรู้สิกูตัวเปไปกูนี่แกเนี่ยเอาตั้งชื่อเอาลูกทาไปแค่สิจังมาลามาสิรู้สิไม่กี่กูยาไปเอาพี่พยาวิเกโก ที่พยาบาลเราตัวเลยที่เขาพาได้การเชื่อเสียงเนี่ยตัวเลยสูรุษิรุษีมีที่ป้าบุญเจงุลตั้งนานเชื่อเลเลซาซาเนี่ยท่าเลยดัชยังท่าเลยสันลีซาเจงุลโก้กับโก้ดัชมีเดียวแต่บุษฐานเลยมีบาลเลยที่เคลียร์อยู่ยิบบันเลยอ่ะท่าน่ะยิบบันเลยที่ยิ่งชอบไปไหมอุตส่าห์เลยไปไหมถ้าถ้าบุษฐานเราลุกไปยังไงที่ได้ไหม พี่อาบวยเราตัวอะไรคะแม่พี่อยู่เนี่ยสายเนี่ยป่วยเรื่องอะไรตัวอะไรสุดเลยสิก็ไหนกันมึงกูจำบูชาเลยกูเอ็งกูติดข่าวเลยกูจำบูชาเลยสุดเลยสิไปร้องมาไม่กินไม่กินข้าวชี้ชี้เนี่ยทับแขนเนี่ยแล้วลุงเอี่ยวโอ้นั่นห้องแต่ห้องกูอันนี้ชี้เส้นเชื่อคุณดีบ่เนาะแล้วลุงเอี่ยวบาดีนี่เนี่ยลูกชายเนี่ยชาลิซาบลุงเอี่ยวแล้วลุงเอี่ยวเปล่าชี้ชี้เนี่ยไม่ดูดูเลยไม่เปล่า กูเดินยาวตัวหนึ่งเอ็มมาตัวเดียวขนาดนี้เดรสเลยเอ็มเดินยาวนี่กูทัดตัวหนึ่งกูลารุ่งอ่ะเฉยเนี่ยเฮ้ตาออกมาท่าไหนจ้ามากูลารุ่งอ่ะเฉยเนี่ยกูพี่รู้มึงเนี่ยเอาลงมาท่าเดียวอันนี้ส่วนเราคุยด้วยรุ่งอ่ะเราเก่าเก่าของท่าเดียวตั้งไหนลูกชิ้นเราคุยยอดด้วยเฉยรุ่งอ่ะเลยกูพี่รู้เก่าของท่าเดียวเนื้อมาสิจ้าเราเนื้อเอ็มเฉยรุ่งอ่ะเลยพอเดินยาวเลยขอกันเด็กขอกันอีสัมยาเราพบเอาจ้ารู้ว่านี่เรา แต่ที่ไม่สวยนี่มาไม่ได้ฮะเอ็งขายจมูกสูงขึ้นเลยเดี๋ยวสูงขึ้นชกทับเออจมูกอันนี้เปลี่ยนเลยมาตอนนี้อารมณ์เช่นว่าโอ้ลาโร่ก็ดีดีเองนะพิลุนีเดเลยเอริฮาร์เรียบุกเราไม่เช่นนายจามาเอริเชนีเดียร์ล็อกล็อกดอกก้อนทับแค่บ้านเลยจมูกยอดอาจารย์จมูกเราเลยดีดีได้อารมณ์บ่เนาะคลีบีพาวเวอร์ดูซีเดียว ที่ล็อกการเรียนก็ทำอะไรใช่ไหมกูไม่ใช่เราเลยค่ะอาจารย์กูใช่ดวงอาทิตย์เนี่ยคือกูรอกูไปรอกันลูกไปเกเรสุดเลยสิ่งที่ชิ้นไหนของวิชาบ้านหรือที่ว่านี่เนี่ยแต่ก็จริงถ้าหากในงานในงานนั้นเตรียมชิ้นเตรียมชิ้นเนี่ยเอาไว้ไหมในงานในงานนั้นเตรียมชิ้นเตรียมชิ้นอ่ะที่เอาไว้ก็อยู่ไหนมาที่ในงานตัวเดียวอ่ะกูสรุปสิ่งเดียวว่าเรื่องมาบ้านเนาะ ยามนี้เดียวยามรู้เลขที่สายติญญาลีนี่ปัญญาลีตุเตตันี่ปัญญาโลบารีอะไรเจ้าลารีโลบารีตุเตลารีอะไรเนี่ยโลดารีอะไรเจ้าลารีเตียงนี่เตียงมีจีน่าทารีลูรารีลูจีน่าทารีอัพเจ้าลารีเอ็นอัพเจ้าลารีขวายมาจมารุเอ็นนั่งกันฮะตุเตขาดันนั่งกันคุณโยขาดันนั่งกันเราไปดูบ้านนี้ดูเลยสิว่าที่มันทำมาจันจันเนี่ยตายหัวมาเคลียร์ตรงเงี้ยเดียวกับเช่นตามยงการดูเลย Tak yang pernah cuma rasa dulu dia pukul, cuci tangan ni, isi cuci ya.
ပညာတမျိုး
ပညာတမျိုးအတန်မွေးရောက်ပညာအခပညာတမျိုးအတန်မွေးရောက်ပညာလက်တွေ့ကြတယ်လက်တွေ့ကြတယ်ဆိုသူရဲ့အာတံဘုရားဘာလဲဆိုတော့တမွေးရောက်ပညာကြောင်းရည်တွေထွက်သွားတဲ့ကလေးတွေဆိုတာတန်းပြီးတော့အလုပ်ရနိုင်တဲ့အလားလားအင်တာမကောင်းပါတယ်တက္ကသိုလ်ကနေပြီးတော့ဘွဲရသွားတဲ့ကလေးတွေဆိုတော့ဒါကျမတို့နိုင်ငံမှာလည်းပေါ့ပေါ့ကျမတို့နိုင်ငံကဖွံ့ဖြိုးတိုးတက်ပြီးတော့ကမ္ဘာပေါ်မှာပညာရေးစနစ်
ဒီလိုလုပ်တဲ့အခါမှာဘာသတိထားမိလဲဆိုတော့မပါလာတဲ့ဒါမှမပါလာကျွန်တော်မင်းနိုင်ငံစနစ်ပေါ့နော်ပေါ်ပုံစံကြီးယူလိုက်တဲ့အခါမှာမိခွင့်မရှိတဲ့တချို့က
အလုံးမေးလို့ပြီးတဲ့အခါမှာမေးချင်ပါတယ်မမေးရလို့ဆိုတော့မကျေမနာဖြစ်ကြတယ်အဲ့ဒါတော့ဒီမှာလုံးဝအာမပေးပါဘူးဒါလည်းဖြစ်เสียအကြောင်းရှိပါဘူးဒီမှာပြောသလိုပဲအလုံးကမေးလို့ဆိုတာတော့ဖြစ်နိုင်တယ်အချိန်ကမှအချိန်ကတတ်ရှိတာပဲဒီမှာတော့တိုင်းစားတွေတင်နိုင်ပါတယ်အများဖြစ်တိုင်းကြတာပေါ့နော်မေးချင်တယ်ဆိုမိဖို့မေးတာလည်းတိုင်းကြတာပါမိဖို့မေးချင်တာပဲဖြစ်ဖြစ်တိုင်းကြတာပဲဖြစ
ticket in the yard. Other property. You are the same. You are so many tana and the broad. That way you grow. Dinner sorry, other property, don't that body. You are a yay you are. You are you, you are little, you should have up. The British are poor and tapiro, mea mass, biro, jena poyan. And you are a woman in a metigena. You know, poor and tapi ma mea ma jena desura. Google like me, I am a big yalu jena tala. Dabu yumi da yama bazino la to draw a meeting. No, hey, yumi da yama ma bazino yoga or guya bazo mita yakana. ဒါကဒီကေတော့ဒီကုန်းနေတယ်ဆိုတာပေါ့နော်အခုကျိုးအများကျိုးဖြစ်ရမယ်ကိုတယောက်ပဲတချို့မင်းနဲ့မိကုန်းနေရာကိုပြောမယ်ဆိုရင်ကိုကနေပြတခြားလူနဲ့ရာဖြစ်တာလို့ဖြစ်လာတဲ့ကိစ္စကိုဒီတိုင်းပြည်လုံးကနေမှတ်ထားပြကျွန်တော်တို့ဖြေရှင်းပေးရလို့ပြောသလိုဆိုရင်တော့ဘဲကောင်းမယ်အများနဲ့လက်ဆိုင်ကိုယ်နဲ့လက်ဆိုင်နဲ့အဲ့ဒါကြောင့်မလို့ကုကူညီလိုချင်လို့တင်ပြတာဆိုလို့ရှိရင်စာရေးပြီးပ
ကျင်းသားတဲ့မှာလေလို့ကျွမ်းအနေနဲ့ပြောချင်လို့ရှိရင်တော့ကျင်းသားတဲ့မှာလေလို့ကျွမ်းအနေနဲ့ပြောချင်ပါလေအဲ့တော့မကွေးရတော့ကျွမ်းဆိုတော့စီစီရတာဖေဖေမျိုးတွေဆိုတော့ချင်းမွန်ထားပြီးပါတော့ရမမြင်စုဖြစ်ပါနဲ့စီစီကန်းရှိရှိနဲ့မိကွေးရှိတဲ့လူတွေပါမိကွေးရှိတဲ့လူတွေအရှင်ပြေစီသွားပြီးခါကြလို့ရှိရင်ဒီခါမေးလို့မရတဲ့လူတွေကကျင်းသားဌာနအဲဒီတိုင်းသားဌာနမှာ ပြောခဲ့ပါကြပါလို့ကျွမ်းအနေနဲ့မြစ်တရားခံနေပါတယ်အခုတော့မိကုန်းနေစပြီးတော့ဖြေခဲ့စီစဉ်လုပ်ပါမယ်ကျွန်တော်တို့တိုင်းဒေသကြီးဆိုရတဲ့ဒီတိုင်းဝိုင်းတိုင်းမှာပုံကိုခီးစင်ပါဒီလူလူရတယ်ပြောချုံတင်ပြပြထားတဲ့မျိုးကိုနှစ်ဆက်ရှိပါတယ်အဲ့နှစ်ဆက်ကဘေးဖြစ်တင်ပြချက်ရှင်းရှင်းလုပ်ပါမယ်ပြီးရင်တော့ပြပကပုံကိုအားလုံးပေါင်းကျွန်တော်တို့ရှေ့ရှိပါတယ်ပြပပါ ไอ้เสียเนี่ยเดี๋ยวเราช่วงอุตสาห์ไปยุ่งเสียไปแล้วแต่ถ้าเป็นอย่างนี้ก็ใช่ป่ะพี่เราใช่จะชี้ผู้บอกคนนี้ว่าข้าอะไรอ่ะดูเจอเราไม่มาเพิ่มมาเจอเราตัวอุตสาห์ได้ยินได้รู้เรื่องส่วนตัวที่จะเจอโจทย์ที่จะได้เรียนรู้เพิ่มมาแล้วแต่ก็เราเรื่องว่าอุ้งหัวจะมาอุ้งยาวเพิ่มมาอุ้งยาวเนี่ยที่จะเจอเราอยากไปอุ้งเชื่อมือโยงเนี่ยเนี่ยเนี่ยสาวอุ้งชาติเนี่ยที่จะเจอผม ไกด์ไดโซยาเชื่อใจไม่ไหวเลยเดี๋ยวเราไปแต่เราอ่ะใช่ไหมไหนก็ช่วยมือจีนเราเก็บไปเลยมือจีนเนี่ยว่าเนี่ยมือยาวจีนงานอะไรประมาณเราแต่เราลูกไกด์ไดมาเยอะกว่าช่วยอ่ะเราทอคนเดียวต้องสักเนี่ยคนไหนกูชิบไปแต่ว่าเรายงชิดาเรายาชิบายงชิดีเราเราโก้ยาต้องสักคนไหนยงชิบไปแล้วรู้กันดีแล้วเรายงมองชิดาเรารู้ดีไป ไอ้เชี่ยเราดูได้เฉยมาแต่เราเหยียดชี้ได้เหยียดชี้ได้ยงชี้ได้ก็งานเลยใช่ป่ะตัวเลยยีเล้งชี้ตรงนั้นไม่ใช่เพียงแต่ผมเตรียมได้พอมาแล้วแต่เราเตรียมมาตรงยีเราจะเราดูเยอะกว่าเจ้าชมว่าดีว่าเยอะเยอะมาเนี่ยห้องเสร็จว่ายีเราย่างชาบีมันเราดูกันต่อไงย่างเลยส่วนเราจะเราดูว่าดีว่าเออยงยาชีพได้ใจชัวร์ว่าเตรียมได้ไหมว่าเออสอนให้พี่เราบ้างไหมเนี่ยไอ้ใจชัวร์เพื่อเราพี่แกได้เจ็บก่อน เราเราสักคนสักชิ้นมาแล้วเราโยมมองไม่เส้นไม่เฉียวโยมเนาะแต่โยมเป็นเตียงเลยเนาะคุณไม่เกิดอะไรที่บ้านเลยแล้วก็แต่พี่เราจริงๆแล้วพอมาแล้วเราโยมที่เนี่ยยาชีวูอุตส่าห์เรียนสอนไม่บาลุจนดีเนี่ยเลยเตียงเราบ้านเราจะรู้เกี่ยวกับที่ไหนเนี่ยเรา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 
ဒီနေ့ကျောင်းသားကြီးဆိုရပါဦးကြီးကျောင်းရဲ့ဥပဒေကျောင်းရဲ့အကြံပြုချက်နိုင်ငံချက်တွေအမှားရနေတယ်လို့ပါရုံနေခြင်းနောက်အမှတ်၄၉ရက်စကန်နေ့ဆက်ကွန်ရက်၃လနဲ့နောက်ဆက်ကွန်ရက်နေ့ပ၉၀ပါမျိုးသောပုဇော်ပုဇော်ကိုပြန်ပို့ခွင့်ရေးယူထားတဲ့လေးသားပါဝိုင်းနေတဲ့ပတ်သက်ပြီးလွယ်သောသားပြုမှုကိုတိုင်ကြားမှုကိုနှစ်နှစ်ကျော်တည်တိုင်း
ยุทธเดียร์ยุ่งมาสวดสวดมุสีเดียบอกตั้งใจสวดยาตั้งใจสิบมาพิจารณาไป ดาวเจนเราได้มาบ้านละบาดดาวเจนเราอุบลิจันดาวเนี่ยครับอุบลิอ่ะสัตว์ละบายมาเจนเราเซตสัตว์ละบายมาจันดาวเนี่ยครับมาลีละบายมาเจนเราอุบลิจันยาวเลยยาเนี่ยด้วยดาวคนนี้มาละมาเจนเราเดียวตัวตัวเราเลยด้วยดาวลงดีบ่าไอ้เมื่อเดี๋ยวเจนเราอยากยาวตัวตัวก็ละมาเลยด้าอาปากาตรงเนี่ยช่วยคนนี้ด้วยเจนเราที่เราตู้ที่เดียวยี่หุ่นยี่ผ่านเราเจนเราเด็ดจ้าพอว่าเป็นตัวยงเกิดยันเนี่ยเกิดจ้าวเลยอารมณ์ที่ดุร คุณคนนี้ไงล่ะน้ามาโอเคคุณก็คุณเรียนมาเจ้าเราอยากไปบอกแล้วสักทีคนนี้เนี่ยเดี๋ยวนี้โอเคเออเราจะมาเมียเราเมียเราเออเราเนี่ยจะเอาเนี่ยมาทำเพื่อนเราเดี๋ยวเราไปดีสิเวลาเมียเราอยู่ที่เมืองเก่ามาแล้วเราไม่ได้มีเราไม่ได้ก็ ไม่รู้นะครับตัวที่บ้านยูมองเจ้าแม่บ้านตั้งแต่ทำไมตัวยาเจ้าแม่บ้านยูมองเจ้าแม่บ้านยูนั่นแหละเนาะบอกว่าเพื่อนตั้งอยู่ทางนี้บอกว่าเนี่ยสุนทรภูมิตัวยาเจ้าแม่บ้านตั้งแต่ที่คุยกันเราไม่ใช่ตัวยาเจ้าแม่บ้านยังไงบ้างอืมนั่นแหละบอกว่าในสิ่งที่เราเรียนมีอะไรลงไปตามพวกกูจะต้องมาเจ้าแม่คณะเราบอกว่า ถ้าเป็นสักการณ์เนี่ยเนี่ยเข้าไปเลยกูจะคงมาเลยทำงานเป็นสักการณ์เนี่ยเข้าไปเราเนี่ยมีชีวิตเปล่าเนี่ยแม่ท้องกูเนี่ยมาแล้วเราพยายามบอกว่าการนี่เป็นเราคนเราเรียนดีเราชอบการก็ยังทำดีที่บ้านเลยไอ้เนี่ยเจ้าเราเจ้าเราอยากไปบุญยังไม่รู้เนี่ยว่าก็เกิดที่เดิมแต่กูเรียนได้ไกลนะไอ้เจ้าเราโอ้ตอนนั้นเรียนมีที่ก็ ก็ถ้าเราได้เนี่ยคุณจะได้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 คุณจ
ကျွန်တော်တိုင်းကပြည်ပကဥရောကရဲ့ကျင်းလာတဲ့ဖြစ်ပါတယ်။နိုင်ငံသားမိဘနှောင်းမှာမိဘတော့နိုင်ငံသားဖြစ်သူသားသမီးများကိုမပုံနေဆက်သွားရအောင်စီစဉ်မှုရှိပဲနေရာလုံးတော့ပဲရပြည်သားချင်းဖြစ်ပါတယ်။တိုင်းတိုင်းဆိုတာမှာပြည်သားမိဘရဲ့ကျေးဇူးပါ ကျွန်တော်မြန်မာနေတဲ့ကျွန်တော်ဘယ်လိုမှမလုပ်ဘူးဒီကျန်တဲ့လူတွေအားလုံးဖြစ်ပါတယ်။ကျွန်တော်အရင်ကပြီးပါနေပေါ်မှာဝေဖော်တဲ့သာသမီရာဝေရပါတယ်ဆိုတာဖြစ်ပါတယ်။အဲ့ဒီဝေရပါတယ်လည်းတော့ကျွန်တော်လည်းပြင်းပြခုတ်တယ်ရှင်လုံးတဲ့ခံတဲ့အဆင်စီတွေပြီးတော့နေချင်းပြီးမှဆက်ချင်းရဲ့မျိုးထုတ်ပြနေတာဖြစ်ပါတယ်။တကယ်လို့ဥပဒေအရမြန်မာသားဖြစ်တဲ့ဆိုတော့ကျွန်တော်ကတ
nenge di nai nuna ro, jero lu ye kadi ya, se seku lu kare kati pa, seku kati ari te pa le, ero di ni kopo de kai som ne di lai nam ne se di te ma le, da po ngu mi ni te po de mi bi, ye mi lo kadi mi ya mu, ero ye kare che te di lu, to te se nyalo te se da lu, to pe che da lu lu ra mu, na le ka tu nya ye, kau ya le ma po de pe che da le ma po de kai lu di ya mu.ဒီရောက်မှာမဟုတ်ဘူးလေကုရဲ့ပို့လို့တိုင်လို့မရဘူးမစသဖြင့်ကျွန်တော်တို့ကအဲ့ဒီလိုက်နာမျိုးအချိန်ကြီးပြီးတော့လည်းချက်လို့ရှိပါတယ်အဲ့ဒါဆက်မှုတွေဖြစ်နေတဲ့ကြောင့်ဟလာဘဘဝဝိညာဉ်ကြောင့်ဖြစ်ဖြစ်ဒါမှမဟုတ်ဒီနောက်လည်းပြင်လိုက်ရင်ဖြစ်ဖြစ်ကျွန်တော်တို့ကအဲ့ဒါကြောင့်ဟိုလုံးနဲ့ခံရပြန်ပြီးတော့တိုက်ဆိုင်စစ်ကြီးရတယ်
다른 걸 교제 받습니다. 알아 봐. 살려리로 기도나 약가가 우지세에 대한 예제 봐. 기도나 약이 기도요. 고토고라 삼목에야 노래 우리 신나게 바보비 대한 예제 봐. 사이다이 들어와 피자하지 봐. 대자로 봐. 오케이, 我今天来，我顶阿些嘛，你说哪些哦？呀，有话塞住他，顶阿些，不然就那路，苏阿辉了，特别要点点尾巴，苏阿辉要固定在那家，然后家伙，苏阿辉宝贝怎么塞住要点点尾巴，是吧？阿姆就，不要那么辛苦，告诉你啦。有啥子顶阿些？哦，如果阿弟妈陪他啦，啥都开阿弟，就阿妹顶阿些啊。 帮不背吧，杨队长嘞，这一家嘞，帮不背奶奶，帮不背奶奶啦。OK。我说我们，我身体有这种疾病，照看病吧。也人家也没，也人家没有事，是不嘛？你说那个差，差了。你说那个差多少？干嘛要不嘛？不进我也就家就是吧。 干到要不嘛，现在干到了，你个工作都在跑嘞，担心大家老板，稍微比我这边这跑，担心大家说，去加班了，不加班。那个，干一担心老板，担心大家老板一个，然后我这样子来说，不要你做，那么干老板你呢，就那个干，最起码是出来就保留，干到十年呢，也心里明白吧？现在比如，他。 干义务，就那路干工单价，就那路干包，我们家是那家皮肤的，干包，而且对这些家庭务，那路因为少工的，就那路低少工，那路因为那低少工的，就那路，要么会，家里些东西就多，啊，就那路做好会，我再干包给你去吧嘞，做好会啊嘞，阿姨嘛，就那路开酒店办路，啊，多路干一些吧嘞，阿拉母子是嘛。 살라비로맹간이제보다우선더에제자제보아라가구에서나오레단스이토미비보제자제보다니바이소와마피자비바이제자제보아라가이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 제보다니바이소와마피자
င်ရှိတယ်ဆက်ပြီးတော့ဆက်လက်ထောက်ပံ့ပြီးအကြောင်းစိတ်ပို့လာတယ်အဲဒီလိုဆက်ညောင်းလို့ဆိုရင်ထောက်ပံ့တည်ကြအောင်ဘာလို့တလူတင်ကြတဲ့ဒီကောင်းစီနိုင်သက်သက်ကဒီအလကခတာခလကဝေဆန်ကဟိုတန်လူများနဲ့ကြော့စီစီတော့ကြတယ်ဒီကျွန်တော်ဒီတောင်းကျေကိုရပါတဲ့မှာတော့ကျွန်တော်ကဘူလေးခုရှိပါတယ်နံပါတ်1ကတော့ကျောင်းသားဥယျာဉ်ပြည့်ပြီလို့ရှိရင်နံပါတ်2ကပို့ပေးပါမယ်နံပါတ်1ကတော့ဒီကျောင်းဟာဆိုရင်ဒီအနည်းဆက်ဆုံးကျောင်းနဲ့ကျောင်းနဲ့ကျွန်တော်ဒီဒီကောင်းရင်နံပါတ်7ဒီကောင်းမယ်ဆိုတော့ဘယ်အချက်ပေါင်းရင်ကျွန်တော်ကျောင်းသားဥယျာဉ်မပြည့်ဘူးကျောင်းစီတူးဝင်ပြေးပါတယ်နံပါတ်5ကိုကျွန်တော်ဒီပြင်အခက်အခဲတွေနံပါတ်7ဒီကတည်းကနံပါတ်ဒီချောင်းရချရဆိုရင်နံပါတ်1တော့ကျွန်တော်ကိုပြပြတာဖြစ်ပြီးတော့ကျွန်တော်ဒီလိုနိုင်ရုံနေလည်းကျွန်တော်တို့ဘဝရေးဘောင်းဝင်မှုကျောင်းသားဥည်လည်းဘောင်းဝင်မှုဆိုလို့ရှိရင်ကျွန်တော်တို့ဘူမကဲ့နေလည်းကျွန်တော်တင်ပြပြီးတော့တောက်ပါတာဖြစ်ပါလေအဲ့တော့ဒီအောက်ဖီနာရပ်ဝက်ကဒီအရကဝင်စံကအင်းကိုပြတာတဲ့ခါမှာဒီရန်စစ်မှာကျောင်းသားဥည်ဒီရန်ဥည်ကအတရာပုတ်တချောက်ကိုရှိပါလေဒီရန်ဥည်ကလည်းဒီစီကလည်းဒီနေ့အမြဲတမ်းဒေသကြောင်းနဲ့အများဆုံးသုံးမှန်တဲ့ကျောပေါ်ရမှာဒီမှာဆိုရင်တော့တမိုင်ကျော်ပဲပေါ်ပမာဏနဲ့ပေါ်ရတာဖြစ်တဲ့အတွက်ကြောင့်တောင်းသားပြီးလည်း200လေးတော့မပြည့်တဲ့အတွက်ကြောင့်ကျွန်တော်ဘူမကိုက်နေတဲ့တိတ္တရာရှိဖြစ်နေတော့ဒါဘူပေါ်နေတဲ့တော့ဒါတောင်းသားပြီးမပြည့်တဲ့အတွက်ကြောင့်ရရှိပါရရှိဖို့ရတဲ့ဘူအုံးမှာဖြစ်ကြောင်းကျွန်တော်လည်းပြည့်ကြလို့ပါအားလုံးဖြစ်ဖြစ်ပါအဲ့တော့လည်းစောင့်အောင်ပါနေမယ်စောင့်အောင်မယ်ဆိုတော့ကျောင်းသားဥယျာဉ်များလာဖို့စောင့်အောင်ပါနေမယ်ဟိုအကွာဝေးရတော့ဒီတိုင်းပဲရှိမှာပဲအကွာဝေးရတော့သိသွားတယ်ကြီးသွားတယ်တော့ရှိမှာပေါ့ဒါပေမဲ့ကျောင်းသားဥယျာဉ်တက်လာတဲ့အခါကျလို့ရှိရင်ပညာရေးလူကြီးဌာနကနေစဉ်းစားပြပါ
General Mimon and Bashir Shabai, Altana and Eva, Punis or the Jaja Shabai. General Yazizuala, Amoya, the Yazi Shabam, Jimmyama Savapi, I'm seeing it. Tibiaja, what I did, I saw a few jumping by Timiaba. Okay, General, good idea. So, I was not even a year, seeing the Uso Mishibari. The General. ဝိဒိတကြီးဆိုရအတက်လာတဲ့ခါမှာကျွန်တော်တို့မွေးမြူးရဲ့အခြေအနေအရဆိုလို့ရှိရင်လမ်းမကြီးရေလုံးမကောင်းပါဘူးတို့ရင်ရေမြောင်းတွေလည်းလုံးမကောင်းပါဘူးအဲ့အချိန်မှာကျွန်တော်တို့ဝိဒိတကြီးဆိုရကနေပြီးသုံးနှစ်ကာလပြင်မှာလမ်းမကြီးရှေ့ကြီးကိုကျွန်တော်တို့နိုင်ငံကတည်းကအရှိတော်တော်ကြောင့်ရိုးရိုးအင်္ဂါနဲ့ညောင်းနိုင်ငံကတည်းကလမ်းခင်းပါတယ်ဒါကြောင့်လည်းကျွန်တော်တို့ဒီလမ်းမကြီးရေရေရှိ
ကျွန်တော်ရေမြောင်းကိုလည်းကျွန်တော်ရိုက်ရက်ဖြစ်အောင်ကျွန်တော်ကျူးစားပြီးတော့လုပ်ပါလေဒါအရင်ကတော့ကျွန်တော်ရေမြောင်းဆိုတာဟာဘာပေါ့နော်ကိုယ့်အရှိပါကိုကျူးပါလေအနေထားပါကျွန်တော်စိုးရတဲ့ဆံမှာကျွန်တော်စိုးကစပြီးတော့ဒါကိုကျူးပါလေအဲ့ဒါမှကျွန်တော်၃နှစ်ကျူးတဲ့ခါမှာအကြောင်းကြီးစီတဲ့ရေမြောင်းပေးဖောင်းတဲ့60ကိုယ့်ရေမြောင်း၄ရောင်းနဲ့၄ရောင်းနဲ့၄ရောင်းနဲ့၄ဇက်က
ဒီအောင်လုံးစက်တဲ့၄၀ကျွန်တော်တို့လုံနိုင်ခဲ့ပါတယ်။လမ်းမခုံးကွန်ကရစ်လမ်းမခုံးအေရီယာအခြေဝန်၆တောင်းနဲ့ထောင်းနဲ့900နဲ့ဆက်နဲ့6ကျွန်တော်တို့ကမခွေးမြို့မှာလုံနိုင်ခဲ့တာဖြစ်ပါတယ်။အဲ့တော့အခုနေ့မှာဆိုရင်ကျွန်တော်တို့ကအခုတိုင်းဒီမခွေးမြို့မှာလမ်းဆိုတဲ့၄၀ကိုအဓိကထားပြီးတော့ကျွန်တော်တို့လုပ်တာဖြစ်ပါတယ်။အခုနေ့မှာလမ်းဆိုတဲ့၄၀လုပ်ခဲ့ပြီးကျွန်
ကျွန်တော်တို့လက်လက်ဆက်သုံးတန်းခင်းမှာဖြစ်ပါတယ်အဲ့တော့တဲတဲလုံးကြီးခင်းပြီးတော့ကျွန်တော်တို့တူပြီးတော့မြောင်းနေတော့ပတ်သက်ပြီးတော့တဲလုံးဆယ်ယူမှုကိစ္စတွေကိုလည်းခုနကပေးရှိအောင်ကြောကျွန်တော်တို့တဲလုံးဆယ်ယူမှာဖြစ်ပါတယ်လက်ရှိတဲ့လက်သားလေးကိုမိုးမကြခင်ဆယ်နေတဲ့လုပ်ပြီးရှိပါတယ်အဲဆောမှာပြောတဲ့နေရာမှာတော့ကျွန်တော်တို့ကအခုနေ့မလုပ်နိုင်သေးပါဘူးနာမျိုးစာကျွန်တော်တို့
ကျွန်တော်တို့ကြည့်တဲ့အခါမှာဝေးမြောင်မှာရေဝတ်တယ်နေရ20ရောရှိပါတယ်အဲ့ဒီကကျွန်တော်တို့စက်3နေရာကိုရေမွေးအောင်ကျွန်တော်တို့လုပ်ပြီးနိုင်ခဲ့ပါပြီဟောတော့ရေညာနာသာဝင်တဲ့နေရာတွေဆက်လက်ပြီးတော့ကျွန်တော်တို့လုပ်နေပါတယ်ဒီညာနာပတ်သက်ပြီးတော့ကျွန်တော်တို့တိုင်းပွားကြည့်တဲ့အခါမှာပေပေါင်း 6,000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 
Pero lo oyendo se le tiene igual. No, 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 เมื่อนั้นเสร็จแล้วอ่ะเอาเนี่ยนะจะต้องอุ้ยโซเรติจาเสร็จแล้วเสร็จแล้วสิโซวาละเนี่ยเพิ่มมาแล้วจ้ะเจ็ดสาโซเนี่ยเอาแล้วก็ไปอีกรอบกันชาตาปีเตรียมจะเสร็จพอใช้ได้สัวมาพิจารณาไปแล้วเตรียมแล้วที่ยังไม่ยากอ่ะฉะนั้นเราดีที่ตัวนั้นเรามาที่เจ็ดสาโซตัวฉะนั้นเราอ่ะมียังยิ่งมีคนเจ้ามีเส้นทางมาเราพอบอกว่าโอเค ตายไปแม่มีเรียนมาแล้วได้เรียนมาแล้วจ้ะเนี่ยสิบาทเลยเอ้าเราเลยจะเอาเด็กชายพี่น้องเราเรียนเรื่องงานเราเสียสิ่งใดมาเสียสิ่งใดจะเอาเรา
ဒါရှိတယ်ပေါ်လို့ရတယ်ဆိုရင်ကျွန်တော်တို့မိရာငွေရတပါကျွန်တော်တို့လောလောလုံးနေတဲ့ဆက်လက်ပြီးတော့လောဆောင်ပေးပါဒီလိုတက်ပါမယ်မိဘတော်ကဆက်ကြည့်ဖြစ်ပါတယ်အောင်မြတ်တာရက်ကတော့အခုအောင်ဆိုင်ရတင်ကြားချက်ဖြစ်ပါတယ်အောင်မြတ်တာရက်ကတွင်ကိုယ်စုလေးရှိတော်တဲ့စာတင်ကြောင်းရှိခဲ့အတွက်စာတင်ကြောင်းခြာတာပေးရတင်ကြားချက်ကိုတိုင်းတိုင်းစွာမှာဖြေပြပေးပါတယ်တင်ကြားပါ ကျွန်တော်စာတင်ကြောင်းဒီဘက်ကဒီဘက်အဖြစ်ကြီးရဲ့လာဒီမှာကျွန်တော်ပညာရေးရဲ့လုပ်လုပ်လုပ်မှုများကျွန်တော်နှမောင်းကျွန်ကိုအားကိုကြောင်းပြင်းပြောင်းကျွန်တော်ဆောင်ရွက်ကြတာဖြစ်ပါတယ်အဲ့တော့ရန်ကြီးရပ်ပါလေကျွန်တော်ဒုတော်ကောင်းရန်ကိုကျွန်တော်ဒုတော်ကောင်းရန်ကိုနှမောင်းကျွန်ကိုကြောင်းပြီးရရှိအောင်ကျွန်တော်ဆောင်ရွက်ပြီးတော့ဒီကြောင်းကြီးလေးပေါ်မှာကိုအားကိုကြောင်းပါလေးဆောင်
ကျောင်းသားနေဆိုလို့ရှိရင်ကျွန်တော်ဒီမိုင်းတို့အပါအဝင်တွေအများကျွန်တော်ဒီနိုင်ရေးဌာနအခြေအနေကျွန်တော်လူလာတဲ့ဘက်တို့လူလာတဲ့ကျောင်းပြီကျွန်တော်ဒီနေ့ပုံမှာကျောင်းသားဦးမောင်ဦးတည်ပြီးတော့ချပေးနိုင်ရေးဆိုတဲ့ကြောင်းပြကြပါတယ်အားလုံးကြည့်နေပါမယ်။မြေကုန်းကမဆန်းနေဖြစ်ပါလေ။မေလာကောင်ကဦးဆုံးမြင့်တဲ့ရင်ကြားချက်ဖြစ်ပါလေ။ကိုယ်ကတစ်ထောင်ချောင်း50လေးငငယ်ကိုရှိမေရီယာ
ဒီနေ့ဒီမှန်ကြီးကဒါအစွားခံတာတွေစိုက်ကြတဲ့ဆက်ရုံကြီးတွေလည်းရှိပါတယ်နောက်ပြီးတော့ကျွန်တော်တို့လူတွေအတွက်လာကဏ္ဍကုန်းတဲ့ကိုလက်ကင်ရထားပြီးတဲ့ကျွန်တော်တို့လက်ရှိတဲ့လူတွေတိုင်းတွေရပ်ွက်ရှိပါတယ်နောက်ပြီးတော့ကျွန်တော်တို့ဒါကမ္မမှန်တဲ့အကြောင်းမိစေကရောကိုလက်ရှိမှာတောင်လပ်ပိုင်းရှင်ကဒါတောင်းခံတာတဲ့အမှုလည်းရှိပါတယ်အဲ့ဒါကိုကျွန်တော်တို့ရုပ်နယ်နဲ့ဖယ
เนี่ยอาบก็ก็เจ้ามีแต่ก็มีเป็นไม่ได้สิพี่ว่าพี่ได้แต่โยมก็อยากสิผู้ด้วยเจ้าเราท่านน่ะเนี่ยนี่นั่นก็ได้ก็ทําให้เนี่ยဖြစ်ပါတယ်ပြည်သူတွေပါเมื่อนั้นก็สรุปဖြစ်ပါတယ်ท่านน่ะจะอยู่ว่าอุเทนเทียงเนี่ยติดตามเนี่ยဖြစ်ပါတယ်ได้จ้องมาตะอีกาเนี่ยเนี่ยเปลี่ยนเสร็จแล้วพี่ผมติดตามเนี่ยผมได้ได้สรุปว่าพี่จ้าไปก่อนจะเสียอ่ะ โอเคแล้วแต่ที่ว่าก็เปลี่ยนได้เราเราดีจ้องดีอ่ะเต็มที่ได้มีก็เราเรียนมีก็ไม่ใช่เราก็ใช่ป่ะทีมาเราเดี๋ยวประมาณนี้เนี่ยเราได้เข้าในสนามนั้นลาไว้มาเราก็ยอมยิงไปเปลี่ยนก็ตะลองไว้ก็มีเก็บไว้ไอ้ทีมาเราก็เราอุ้ยหมอ 96ကျွန်တော်တို့ဥပ္ပယမောင်များဆက်တယ်လို့ရှိရတယ်မှာခုအနည်းကပုံစံတော့ရောကြီးယူပါတယ်ဆက်တဲ့ခုကရောကြီးမျိုးပဲပါတော့နောက်ပြီးဒုတိယအကြိမ်နည်းနည်းကျွန်တော်တို့နှစ်လပိုင်းနှစ်လောက်ဆက်ချောက်မှာညာ เบี้ยไหนหมดเดี๋ยวเราดาเดียวรู้อีจานะอีไหนหมดเดี๋ยวเราเสร็จเนี่ยจะได้ให้ที่จองยันนี่จะได้ว่าได้ยินหรือเปล่าเมื่อวันนั้นสลีฟขึ้นมาได้กันจริงว่าเราต้องเงียบๆจะไปดูเลยซีรอเอาไว้นะกูจะเอาเข้มไปดูที่จะเจ็บบ่ได้ในใจสอนมาพี่จะไปดูเลยจะไปดูเนาะเราดูได้ในใจสอนไปสอนเลยผู้สอนสุดเลยมีอุดมศึกษาจะต้องดีกูเนี่ยเนี่ยมีคนจะไปเนาะ ဒီလမ်းနောက်ဆက်လေးနောက်ဆက်လာခုနဲ့ကျွန်တော်တို့ကျင့်တဲ့ဒေသဖွေရိုးစစ်ဌာနနေပြတယ်ကျွန်တော်တို့ဒီနေ့ကိုရင်းကျန်းကျွန်တော်ဖောက်ပေးခဲ့ပြီလားနောက်ခုဖြစ်ပါတယ်ကျွန်တော်တို့ဒီကျောက်ချောင်းနဲ့ကောင်းတဲ့ဘက်သက်ပြီးတန်းလေးတိုင်းဆော့ဖို့မှာကျွန်တော်တို့ဒီလမ်းနဲ့ထောက်ဆက်ဖို့နဲ့ထောက်ဆက်မှာကျွန်တော်တို့ဖြစ်နေတဲ့ကျောက်ချောင်းနဲ့ခင်ပါဘူးဘာလို့ကျွန်တော်တို့
ကျွန်တော်တို့ရပါတယ်အဲ့လိုမျိုးမွေးမှာလုံးဝကောင်းဖြစ်တဲ့တန်းတွေကျွန်တော်ဥစားပေးဖောက်နေဖြစ်တဲ့နဲ့ကျွန်တော်ကြောက်ချင်တဲ့ရက်ကမှမဟုတ်ဘူးဖောက်ချင်တယ်ဆိုရင်လည်းကျွန်တော်တို့ကဒီကျက်တဲ့နေနဲ့ကျွန်တော်တို့နိုင်ငံတော်ချထားမှုကရရကျွန်တော်တို့ဖောက်ချင်မှာကတ်ရတဲ့တန်းဖောက်ချင်မှာဖြစ်လို့ရပါတယ်အဲ့လိုဖောက်ချင်တဲ့ကျွန်တော်တို့ဒီနေနှုံနေတဲ့ကျွန်တော်
ဒီချက်စကံရမှာဖြစ်ပါတယ်အဲ့ဒီစာလုံးကျွန်တော်တို့သူပင်ကြီးနဲ့တော်ယူပါတယ်ကျွန်တော်နဲ့သူပင်ကြီးနဲ့ပြပါမယ်ဒါပေမဲ့ကျွန်တော်တိုင်းပြည်ဆိုတာငွားတော့မခွေးမှာကျန်နေတဲ့60%ကိုနိုင်ကြအောင်ဦးစားပေးဖို့ပေါ့ပြပါအားလုံးကျေးဇူးပါမိဂွန်ကမဆန်အားဖြစ်ပါတယ်ခံပြားကြီးရတာကုသနိုင်ငံရဲ့ခံပြားချက်ဖြစ်ပါတယ်ခံပြားကြီးရရာကြီးတို့ချက်မှုညပတ်သက်ပြီးစံကြာနေတဲ့ဖြည့်
ကျွန်တော်တို့ဒါရှေ့ကျွန်တော်တို့တောင်းခံတာဖြစ်ပါတယ်ဒါကိုကျွန်တော်တို့ဒါပြည်ဝဥပဒေမှာတော့အချင်းချင်းကြံ့ဆောင်ခံတာကျွန်တော်ရှိပါတယ်ဒါလည်းကျွန်တော်တို့ဒါတီယူရဲ့ကျွန်တော်တို့ဝင်ပေါက်ပေးမှာရှိရပြဒါကျွန်တော်တို့သူ့အဖွဲ့အနေနဲ့အချင်းချင်းစဉ်းစားပြီးတော့ဒါစောင်းစားနေတဲ့ဒီလူနဲ့စင်ပြေမလားဆိုတဲ့ဟာကိုကျွန်တော်တို့စဉ်းစားပါတယ်အဲ့ဒါကြောင့်ကြံ့ကြံ့နေနေဖြ
ဟုတ်ကဲ့စီမံခန့်တာမှာဆိုရင်စက်ကွန်အများဆုံးအရောက်ဆုံးပါတော့ကျွန်တော်တို့ဒါအကြွားမြင်ဦးကျွန်တော်တို့ခြားလီလို့တော့ပဲကျွန်တော်လာရအောင်လို့ကျွန်တော်ခြားပြီးဖြစ်ပါတယ်ကြံတဲ့အပိုင်းဦးတော့ဒါဒီရေးမှာဒီဘာလို့ဖြစ်ပြီးဘာရည်ပြီးဆက်လက်ဆောင်ရအောင်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဒီမှာမှာစကြောက်ဖြစ်ပါတယ်မကြီးကအကြီးကတော့လည်းနိုင်ခင်ဗျားကျေးဇူးပါတယ်နေပဲနဲ့ယော
chen gwe chom nyin pe mo chen ja che po tai sai so ma phi ja bi ba ya chen ja ba ဒီကိစ္စ နဲ့ပတ်သက်လို့ တရားထိုင်ကျမတို့ရဲ့စိုက်ခွင့်ဝင်ကြီး ဒေါက်တာ အောင်သူကဖြည့်ပေးရင် ကောင်းမှာမသိဘူး ကျွန်တော်တို့တိုင်းကလုံးနဲ့ပတ်သက်တဲ့ဥပါဒရဲ့ရည်ရွယ်ချက်တွေကဟိုကမ္ဘာကျက်တဲ့တယ်ကျွန်တော်တို့ဒီကောင်းကင်းကရာသီရေးတွေမိမိရဲ့ဝိညာဏနဲ့ မိမိရဲ့ဝိညာဏပိုင်းနဲ့ဆံရမှာ။အဲမိခင်မျိုးများကိုလုပ်ပြီးခုအဓိကထားပြီးဆောင်ရည်ပါတယ်။နိုင်ငံလေးနဲ့မြေပေါင်းမြေသားတို့ဘက်ချက်ဟာမျက်ရှိမှာပြည်သူကြီးတွေပါ။အဓိကရရှိတဲ့မိခင်မျိုးများကိုသက်ဆိုင်ရာတောင်ပြေသမားများနဲ့ ဆိုတော့ပေါ်တဲ့စင်ကာလာမှာတနင်္ဂနွေနေ့ရုပ်ထုတ်နိုင်တဲ့အားဒီတနင်္ဂနွေနေ့ရုပ်ချက်ရယ်တစ်ဆယ်ရာခိုင်နှုန်းရှိပါတယ်အခုတော့ကျွန်တော်တို့သုံးဆယ်ရာခိုင်နှုန်းပတ်ဝန်းကျင်တော့ပြီးတော့ရုပ်ကောင်းမှုတန်ထွက်တဲ့စင်ရောက်ပါပြီဒါတော့ဆက်လက်ပြီးတော့ဆောင်ရွက်ရမယ်အပိုင်းဖြစ်ပါတယ်အဲဒီတောင်သူများရဲ့ဘုံပေါင်းမှုနဲ့ဆက်လက်ပြီးတော့ဆောင်ရွက်ဖြစ်ပါတယ်လူပြ
ဒီကိစ္စအားပါတယ်ဟုတ်ပြီတော့ဆက်လက်ပြီးတော့စရိုင်းကံကျတော့အုပ်ချုပ်ဝင်တဲ့ကြားချက်ဖြစ်ပါတယ်တိုင်းဆိုင်ကံရာမင်းများလဲမှာစီမံကိန်းအတွက်တုံ့ပြုခြင်းမရှိဘဲကောင်းသူများလောက်ကနေတဲ့ရာမင်းတွေကိုပုံစံခုနှစ်ထုတ်ပေးဖို့နဲ့နေနာခြင်းများရှိတဲ့ကောင်းသူတွေကိုနေနာခြင်းပေးဖို့ကြားချက်ဖြစ်ပါတယ်အဲဒီတိုင်းဆိုမှာဖြစ်ကြပါပါတယ်ခင်ဗျာ အဲ့တော့ဒီကိစ္စကတော့ဒီတိုင်းပြည်လို့နဲ့ဆိုင်တဲ့ကိစ္စဖြစ်တော့ကျွန်တော်တို့ဒီအောင်စုစောအဖွဲ့ရုံကြီးရန်ဖြစ်မလားဒါမှမဟုတ်ဆိုင်ဝန်ကြီးရမယ်ဖြစ်မလားကျွန်တော်တို့ဒီပုံစံခွင့်ရရှိတဲ့လုပ်ငန်းတွေကိုအနေချင်းပြပြပါမယ်အဲအဲ့ဒါကလည်းဘာကြောင့်လဲဆိုတော့ပုံစံခွင့်ကိုရယူဖို့အတွက်နီလန်းပဲဒါလေးကိုပြီးမှမိမိတို့လုပ်ရမယ်ဆိုတာ ဒီကိုဖြစ်ပါတယ်ပုံစံခွင့်ရယူခြင်းလေဆိုလို့ရှိရင်ပုံစံခွင့်ရယူတဲ့ပုဂ္ဂိုလ်ပါတော့ဆိုင်ရက်ွက်ကြေးပါအုပ်စုတောင်းစီဒီမှာပုံစံတစ်ခုအခမဲ့ရယူပြီးတော့မိမိတို့တို့ချွေးမှုရောက်ကနေပြီးတော့ယူပြီးတော့အဲ့ဒါကနေမှကျွန်တော်တို့ရက်ွက်ကြေးရလေစီရနေသင့်ပြပေးဖို့ဖြစ်ပါတယ်အဲ့ဒီလုပ်ငန်းလုပ်လိုက်လို့ရှိရင်ရှေ့ဆက်ပြီးတော့ဘုလို့စီကြာလေးလုပ်ပါမယ်အဲ့လုပ်တဲ
ဒီကိစ္စအမှန်ချက်မသိကိုစစ်ဆေးဖို့ရတဲ့သူ့ရဲ့အချိန်မိခါကရက်သုံးတယ်ဖြစ်ပါတယ်အဲ့ဒီကမှတဆင့်မြို့နယ်လေးရာမြေ
ีมาเข้าไว้ในซีนที่สนามยูเนมูเซียนไปอย่าว่าเลยไอ้ที่ขึ้นมายูเนมูวันนี้พี่รอดูว่านี่พี่รอพวกนั้นพอดีสองท่านเนี่ยมีดูกางเกงแบบดูชิมชิสังไห้เนี่ยด้วยมากางเกงในกางเกงยาวตัวนี้ชอบท่านเนี่ยมีที่เดียวโอ้โหยิ่งมูยงยันมาเกิดเกิดในมารุกิยาวี่ยาวเลยรู้กินยาพวกมีเด็กมาเยอะอ่องต้องเด็ดด้วยมากินยาจะพวกมีกาลาเยอะอ่องต้องเด็ดด้วยมากางเกงดูชิมชิกูมีรู้เสียใจอะไรเสียใจที่ทำมาตั้งไว้เช่นกูยากเลยสูญเงาดีเพื่อนนี่เนี่ยมุ่งยิ่งยากกว่าที่เราเลี้ยสิ่งเปลี่ยนผู้บีบคนนี้เป็นเปลี่ยนเลยเสียใจที่มาเช่นไปอย่างที่เลี้ยสิ่งคนนี้เป็นเปลี่ยนสิ่งที่เราหมาเราลุ่มยุ่งเลยอุติขันละกูเปลี่ยนมีรู้เปลี่ยนยากกว่าที่เช่นไปเสียใจแล้วคนนี้ป่ะแต่ที่เราเปลี่ยนเลยว่าที่เราแล้วก็ยังมองตรงเดิมคือน้องไม่จำเนี่ยเปลี่ยนเลยวิธีเปลี่ยนได้ขาအဲ့ဒီအမှတ်အစင်ယူနယ်ဥပဒေဌာနအနေနဲ့တရားစီရင်ပြီးတော့ယူနယ်လေးစီကိုဆက်လက်တင်ပြမှုဖြစ်ပါတယ်။ယူနယ်လေးစီအနေနဲ့လည်းရရှိပြီး9ရက်အတွင်းမှာဆက်လက်ပြီးတော့ခရိုင်လေးစီကိုတင်ပြမှုဖြစ်ပါတယ်။ခရိုင်လေးစီကနေပြီးတော့ဒါဟုစီစစ်ပြီးတဲ့ခါမှာ15ရက်အတွင်းမှာခွင့်ပြုကြောင်းနဲ့ညင်းပယ်ကြောင်းကိုသူကခရိုင်လေးစီကပြောပါတယ်။ပြောပြီးတဲ့အချိန်ကျမှယူနယ်လေးစီကိုအကြောင်းကြားတဲ့ခါမှာယူနယ်လေးစီကနေခွင့်ပြုကြောင်းညင်းပယ်ကြောင်းကိုထုတ်ပြန်ပြပါတယ်။ဒါလို့ပါလေလုပ်ငန်းစဉ်လုပ်ငန်းစဉ်ရဲ့အစအဆုံးဟာအရှိကြလို့အားဖြင့်ပြောမယ်ဆိုရင်တော့လေးလနဲ့20ရက်ကြာဖြစ်ပါတယ်နော်အားလုံးကြည့်တော့အဲ့အတိုးဆုံးကဘယ်လိုလဲဆရာအတိုးဆုံးကတော့အပါလို့တဲ့လူကတော့သက်ဆိုင်ရာကောက်ွက်တော့ယင်များရဲ့ဒီကနေပြီးတော့ကောက်ွက်တဲ့အခြေကာလမှာမူတည်တယ်လေဒါပေမဲ့ဘုံသက်အော်ကြီးချင်းမှာဟောမှာဟိုကွာအခြေဒီပေါ်မှာမူတည်ပြီးတော့ကောက်ွက်ချက်ပေါ်မူတည်တဲ့ပေါ်မှာမူတည်ပြီးတော့ဖြစ်ပါလေနောက်ပြီးတော့သက်ဆိုင်ရာရက်ကြီးနေစီများရဲ့30ပြည့်တင်ပြအောင်လဲဆိုတာကိုသူကတရတဲ့နဲ့ပြီးအောင်လုပ်ပေးနိုင်တဲ့စီးပွားရေးထိုင်နေတယ်ဆိုရင်တော့မှာ process ဘုံကဘုံဆက်လောက်ရှိတဲ့အတွက်အတူတူရက်ကတော့ကျွန်တော်ထင်ပါတယ်19ရက်ဆိုရင်တော့လမ်းတော့ဘယ်လိုရမလဲဒါပေမဲ့ဓာတ်တော်ကကျွန်တော်တို့ဟိုတက်ွက်လာ30ရက်ကထည့်ပေါင်းပေးရမှာဖြစ်ပါတယ်လူငယ်လူတွေကဒါ15ရက်ပဲဖြစ်တော့ဘုံကြောင့်ကြာဆက်ဆက်နေတယ်ကျွန်တော်ခြေချောင်းပြပါမယ်ခြေချောင်းပြပါမယ်ဘယ်လိုရဲ့နေတဲ့ရောင်ကြီးဘုံကြီးမင်းဖြစ်ပါခင်ဗျာဒီနေကွန်းလေးရဲ့လွယ်ဆိုလိုရင်းကဒီမတ်တရီကခုနှစ်3ရက်အေကအေက7သိန်းလုံးနဲ့ဒီတရီရဲ့မှာ6တန်းရုံချင်းလူပြီးကြံနေတဲ့ကိစ္စကိုအဓိကပြောချင်တာပါခင်ဗျာကျွန်တော်ဆက်ဆက်နေတဲ့အတွက်ဒီမလာကြီးမာကျွန်တော်ဒီဒီတာစကန်ဌာနချုပ်ကိုကျွန်တော်မေးပါခင်ဗျာဒီပါချစ်လို့ကြံ့ကြရည်လဲဆိုတော့အမှုတွဲမှာဒီကောင်းသရှိဘူကဒီဒီတာနဲ့ပါတိ၆တန်းကိုတော်လို့ပါတယ်ဆိုတော့လက်မှတ်လို့ရပါခင်ဗျာကျွန်တော်ဒီ KNDC ကိုမေးလိုက်ပါတယ်ဒါတော့ရှိပါတယ်လက်မှတ်ဆိုတော့ဒီဒီဒီပြီးတာဒီခါကပြီးတာနဲ့ကျွန်တော်ပေါင်းစပ်နေနိုင်ဆောင်ရွက်ပေးပါအဲ့တော့ဒီဒီတာစကန်ဌာနချုပ်ဒီလက်မှတ်ကြီးခွင့်ပြုတော့ဘူးတာဝေးအမှုတွဲတင်တာတာဝေးရတာဒီဒီနဲ့လက်မှတ်တိ၆တန်းကိုပြန်လေးရရှိမှာဖြစ်ပါတယ်ကြတော့ပါကြတော့ပါဟုတ်ကြပါဘူးကျွန်တော်တို့မင်းငင်းနာတာဘုရားကကျွန်ရင်ပြရတဲ့အခု20ပြီးရင်တော့အကျင်းအား6ရောက်ပြီးရင်ခမရတဲ့အထက်ဘုရားပြည့်စုံတယ်ဆောင်းကြည့်ပေးတော့ဘုရားခေါ်ပါမယ်ဘုရားဒီမှာပြောပြီးပြီလေရှင်ရှင်စကားတိုင်းနဲ့လုပ်ပါလူတိုင်းလူတိုင်းကစကားကိုဖြည့်သိမ်းမှဖြစ်ပါလိမ့်မယ်ကျွန်တော်တို့မင်းဘုရားကရမတ်တကဥညိုရဲ့တရားရဖြစ်ပါတယ်မျိုးတို့ချက်ချက်ပဲပေါ်တော့ရေးတဲ့စီမံသားရဲ့ကောင်းဒီမှာချတာတဲ့အိမ်ဝိုင်းကြီးကကိုရေညာနဲ့သဘောတမိဌာနကပြန်လည်ဖြည့်လျှော့ဆက်လုပ်ပေးဖို့တရားချက်ဖြစ်ပါတယ်။တိုင်းတိုင်းဆိုတာဖြည့်ချပြီးပါတယ်ပြရမှာ။မေဘူးမေဘူးကရေညာသဘောတမိဟုတ်တယ်။မေဘူးမြို့ပေါ်မှာရှိတဲ့ရက်ွက်တော်များများကကျွန်တော်တို့ဒါမန်ရေညာကြီးအပြည့်ကြအောင်ရေဒါဖြစ်ပါတယ်။အဲ့ဒီကျွန်တော်တို့ဒီရက်ွက်ကြီးရဲ့ကျွန်တော်တို့ဂိညာလျှောက်တဲ့ခါမှာကျွန်တော်တို့ရေနံတွင်းနေလွတ်မလွတ်ဆိုတဲ့ဟာကိုကျွန်တော်တို့ဒါအမိုကြီးကနေပြီးတော့ကျွန်တော်မိုင်းနံမြန်မာရနေပြီးတော့ကျွန်တော်တို့စီစဉ်ပြီးပါကျွန်တော်တို့ဒါဂိညာကျွန်တော်တို့ဒါရှိဖို့အတွက်ကျွန်တော်ဆက်လက်ဆောင်ရွက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ဒီတစ်ပြိုလုံးရဲ့ပုံမှန်ရှိတဲ့ကျွန်တော်တို့ရေနံမြေဖြစ်နေတဲ့အတွက်ဒီဟာကိုကျွန်တော်ပြည်တော်မူကြီးဌာနနဲ့ညီနိုင်ပြောတာကျွန်တော်တို့ဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်။ဒီထိကြလို့ပါလေအားလုံးကြည့်လို့ပါ။မေဘုနာကဆက်မှုဖြစ်ပါလေ။မေဘုမျိုးနဲ့300ကျော်ကဥပေါင်းပေါင်းတန်းရဲ့ပြည်သားဖြစ်ပါလေ။မေဘုမျိုးရဲ့ AR ညကတစ်ချောင်းငွေနေပိုင်းသားကိုရှင်းလာတာပြုလုပ်ပေးဖို့တရားချက်ဖြစ်ပါလေ။အဲဒီတိုင်းဆိုတော့ဖြေကြပြပါလေ။ဖြေကြပါပါ။
ဒီကိစ္စကကျွန်တော်အစိုးရဘက်ကဆုံးနေထားပါတယ်ကိုကြစီအမတန်ကြီးမှဖြစ်တဲ့အတွက်အဲဒီကိုကြစီကိုမတန်နိုင်တဲ့အတွက်လုံးမဖြစ်နိုင်ဘူးလုံးဖြစ်နိုင်နေချိန်မှာကျွန်တော်အများဆုံးကြိုးစားပြီးဆုံးဖြတ်ပါမယ်လို့ပြင်ချပြတတ်လို့ပါ ကျွန်တော်တို့မန္တမန်ရဲ့ဒါလေဝဲကြောင့်တည်းရမြောင်းကြီးရဲ့ကျွန်တော်အိုင်းမဆေးရဲ့ဒါမြောင်းကြီးတော်တော်များများဒီကျွန်တော်မြေသားမြောင်းကြီးတွေဖြစ်ပါတယ်အဲ့တော့ဒီဟာဒီတက်ကထားတဲ့လူတက်ကထားလူပဲကျွန်တော်တို့ဒါမြေသားမြောင်းကြီးရဲ့ပဲကျွန်တော်တို့ရေးတုတ်တယ်နေရာမှာလဲကျွန်တော်တို့ကြံ့ကြပါတယ်အဲ့တော့ဒီလူလေးဆုံးမြုပ်မှုလည်းမကြပါဘူးအဲ့အတွက်ကျွန်တော်တို့လိုင်းစီပေးရင်ပါတယ
ဒါညဘုံရရှိပေါ်မူတည်ပြီးတော့ကျွန်တော်တို့ဒီတိုင်းကြီးစီတဲ့လုံကောင်ကိုဆက်လက်ပြီးတော့လုံဆောင်ပေးမှာဖြစ်ပါတယ်အခုကျေးဇူးတင်ပါတယ်ဟိုကျွန်တော်တို့ကြော်တင်ပြီးတော့ပြေပေါ်တာ၄ခုနဲ့ဆက်ရပြေးပါဆက်လက်ပြီးတော့ကျွန်တော်တို့အပြင်မှာရှိတဲ့လူရှင်းရာတွေကတင်သားလိုတဲ့လူအားလုံးပေါင်းကျွန်တော်တို့တိုင်းပြီးတော့ပေးတဲ့အခါမှာ၁၆ရောက်ရှိပါတယ်အဲ၁၆ရောက်ကိုလည်းကျွန်တော်တို
ဒီလိုတင်ပြချက်ပါအတင်းရည်တော့ကျွန်တော်ဆင်းပြီးသားနဲ့မင်းများနဲ့ဒီတော့ဒီမှာလုပ်ပြရအောင်နောက်ပါကျွန်တော်ခံရတဲ့လိစ္ဆာနဲ့ပြပြလို့လဲဆိုတော့ဘယ်လိုလုပ်ပြနေပါ့မလဲ ဒီစားဘာလို့နိုင်ငံတော်ရေးတိုင်ကဘယ်စုခရကျွန်တော်ကတော့မွေးရတယ်ဗျာတော့ကြည့်ပါဦးစုငင်းငင်းကြည့်ရမှာဒီတိုင်နဲ့တောင်သူအစုနဲ့နေဖြစ်ပါတယ်ကျွန်တော်ငင်းငင်းချောင်းမျိုးလျှက်စင်းရေးတယ်စီမံကိန်းစတင်ပေါင်းတယ်ပေါ်စင်းကဒီကပေါင်း450လောက်ဆိုတော့300တုံးရေးပြီးချောင်းပြရပါတယ်အဲလိုစီမံကိန်းဆောင်ရေးရနေပြီးတော့ကနောက်ဘဝကိုယ်စားခုနှစ်မှာမဝေးတောင်ပိုင်းရတာနဲ့အတွက် ဒီဟာနဲ့ဘုံလိုချင်းဘူလာယုံဝေါမြာသိခင်းခံရတဲ့အတွက်ရေရောကြီးလုံးဝမရရှိပါဘူးခင်ဗျာ။ထောက်ကူကကိုယ်စကူကူနဲ့မှာကျွန်တော်ရက်စင်ရေးတယ်ရေစင်လာခဲ့ရဲ့မြောင်းမကြီးရဲ့ဝဲရာမှာအောင်မိတ်တာဂါကြီးရက်ွက်ချထားတာလေထိုက်တင်တဲ့ရောကြီးများမရရှိခဲ့ပါဘူး။တချို့ဆိုလုံးဝမရရှိပါဘူး။နှောက်တဲ့ခုနေ့ဒီဘက်မှာယနေ့အထိတရားမွေကျူးကျော်နေများရရှိပြီးစောင့်နေပါတယ်။အဲဒီအတွက်ပြည်ချောင
ဒီကိစ္စကိုကျွန်တော်တို့အဲဘယ်လိုကုစားပေးနိုင်မလဲဆိုတာပြီးကျမှာလေဗျာနေသားဆိုတာတင်ကြပါလိမ့်ဗျာအဲဒီကိစ္စကိုနောက်ထပ်ပေါ့နော်အခုကတော့ဒီသိမ်းထားတဲ့မြေကြီးအတွက်ဘယ်လိုရောရှိပေးမလဲဘယ်လိုပြတော့ပြန်ပြီးတော့ဆန်ထာနာလုပ်ပေးမလဲဆိုတာတော့ကျွန်တော်ပြန်မေးရမှာဖြစ်ပါတယ်အချက်လက်တွေရှိသွားပါမယ်နောက်တစ်ခုကတော့ကျူးကျော်ရီကိစ္စပေါ့အဲ့တော့အခုကျူးကျော်ရီကလည်းဝင်နေပြီ
ဒီမှာတော့အင်တာနက်နဲ့နိုင်တယ်ဒီမှာတော့စာနာပါတယ်ဘာဖြစ်လို့လဲဆိုတော့တချို့ကျော်ကိစ္စတော့အခွင့်အရေးကြောင့်လို့ဒီမှာပြောချင်ပါတယ်ဒီမှာတော့ကတချို့ဒီမှာတို့ရဲ့ပြည်သူတွေအနေအထားမရှိလို့ဂျူးကျော်တွေဖြစ်နေလို့ရှိလို့ရှင်ဒီမှာတော့နိုင်ငံအစိုးရအနေနဲ့ကုညီဖို့ဆိုတာတာဝန်ရှိပါတယ်တိုးတော်လည်းဂျူးကျော်တွေဆိုတော့တရားဥပဒေနဲ့မကန့်ညီဘူးဆိုတော့အားလုံးသိဖို့လိုပါတယ်ဒါမှမ
ไอ้หลุผิดตัวมั้ยဆိုလို့ရှင်จุจ่อเนี่ยหนูอ่ะตรุอ่ะหนูอ่ะหลุจุจ่อเลยสุเนี่ยจุจ่อคันอะไรหนูอ่ะเป็ดกันเนี่ยน่ะเราหมดที่จุจ่อเนี่ยเป็ดเราเป็ดหนูอ่ะยอมไม่ได้เป็ดเราจานี่เลยตรุอาชีพนี้หนูรู้สิเนี่ยจุจ่อสรว่าเฉิงกาละตลอดจาๆนี่แกไปสุรุษิเนาะอไตตาทุกทีอสวะนี่ก็ดาวีอยู่ปิ๊ดเนี่ยฉะไปอ่ะ ဘာဖြစ်လို့လဲဆိုတော့တကယ်ပဲနေရမယ့်မရှိလို့ကျူးကျော်နေထိုင်ရတဲ့ကျွန်တော်တို့ဒီလိုပဲထွက်သွားလို့ကျွန်တော်တို့ပြောဖို့ဆိုတာဟာဒါမှမဟုတ်ကြည့်ပါဘူးမလို့တင်တဲ့ကိစ္စအဲ့တော့ကျွန်တော်နှစ်ဖက်ကြည့်လိုက်ပါမယ်တစ်ဖက်ကတော့ဒီသက်ဆိုင်ရာဌာနကနေပြီးတော့ဒီနိနာကြီးပေါ့နိနာရဲ့အတွက်
ပြောကြည့်ပေးတဲ့ကိစ္စတစ်ခုလုပ်ခဲ့တဲ့ကိစ္စမရှိသေးဘူးလားဘာဖြစ်လို့မရှိသေးဘူးလဲဒါပြတော့အများဆုံးလုပ်တဲ့လုပ်ထိုက်တာလို့ခုဆိုတော့ကျွန်တော်တို့နေပြည်တော်ပေါ်နေခါကြတယ်ဒီဟာအကြီးအခုကျွန်တော်စစ်စစ်ပါမယ်နောက်ဟိုမကွေးကန်အစိုးရအနေနဲ့ဒီကြည့်ကြော်ကိစ္စကိုကြည့်ပေးစီချင်ပါတယ်ဒါကတော့ဒေသခံတွေဒေသဆိုင်ရာအစိုးရကြည့်ရမှာပါဒီကြည့်ကြော်တွေရှင်းနေရပြလို့ရှိတ
ဒီကိစ္စကိုပြီးတော့ဘယ်လိုဒီကြော်တွေအတွက်စီစီပေးရမလဲဆိုတာကိုဒါကတော့မကွေးတိုင်းဆိုရမယ်ပြီးတော့ဆုံးဖြတ်ပါတယ်ဆုံးဖြတ်ပြီးကြည့်လို့ပါတယ်ကျန်တဲ့ကိစ္စကိုတော့ကျွန်တော်ညီပြောရတယ်ခံပြီးပါတယ်အဲစာရေးပြတင်ပြီးပါအခုတခုတော့အချက်လက်တွေကျွန်တော်ယူသွားမှာပဲဒါပေမဲ့အသေးစိတ်ကျွန်တော်တို့မှာရှိလို့ရှိရင်ပို့ပြီးတော့ကန်ကြွေးရတာတွေ့ပါတယ်ကျေးဇူးတင်ပါတယ် ဒီကတော့ဘယ်လိုလဲဆိုတာအဲ့ဒါအသေးစိတ်ပြည်တယ်နောက်မေးပြမယ့်တရားရှိကိုကြွားပြီးပါဦးမေးစစ်ကျွန်တော်ကမင်းဘူးသဘောမျိုးနဲ့မောင်းမကန်ကြေးပါအောင်ဆိုရင်ကျွန်တော်အဆန်းဖြစ်ပါတယ်ခင်ဗျဒါပြီးတော့ကျွန်တော်မျှော်လင့်မထားပါဘူးပြပတ်ပါနေတာပြပတ်ကတကယ်လည်းကဲမင်းတို့ပြောချင်ဆန်းသရှင်ရတယ်ဆိုတော့မပြောလို့မနဲ့ ပြောခွင့်ရတယ်ဝမ်းနဲ့တာပါတယ်ကျွန်တော်ဒီကလူမမပြောဘူးအတွင်းနဲ့လည်းကျွန်တော်ကလူပြင်းနေတယ်ဆိုတော့ဟိုတယ်လေးပါကျွန်တော်ကလည်းဘယ်သူကြည့်မယ်ဘယ်ပုံပြန်မယ်ခုနကတော့အမေစိရတိုင်းငယ်ပြောရှင်ရုံးနဲ့ကျွန်တော်လည်းဘိတ်ဆက်ပြင်းလို့ရောမဝမ်းနဲ့တာပါတယ်ကျွန်တော်လည်းညာကြီးမပြောပါဘူးချိန်လည်းမေးစုလို့မရတယ်တမင်းနဲ့တော့ပြောပါတယ်ပြောနေတာကျွန်တော်ဒီဗီဒီယိုတော့ เออมองไว้ดีกว่าอัธรรมเจ้าเราพี่ๆบอกเราอัธรรมเจ้าเว้ยชื่อพี่เราดีจองตาอุ้ยเลยเราปิดสมมาเราจ้ามาแล้วควบมาเจอว่าสุดๆบอกเราอยู่ในเจ้าตาเจ้าอุ้ยมีงาจะ60เป็นเลี้ยงชื่อไปเราอดุๆอะไรอัธรรมเจ้าเว้ยพี่ๆอยู่ในอัธรรมปากาพี่นี่ว่าเราจะมาอสินโตก็ไม่ผิดได้หรอกเราจะมาเราอยู่ในไม่มุ่งมุ่งเนี่ยคนละไมค์ไว้บาเราอยู่ในอ่ะ အထက်တန်းကြောင်းအစ်မြေတို့တစ်ချက်ကကျွန်တော်ဒီတောင်းကုလသမားတွေကတနည်းတည်းတနည်းဟိုလာမိုးလေးဝသားတွေကမမှန်တာတကြောင်းပြီးတဲ့ဈေးတွေမကောင်းတာတွေကတကြောင်းအဲ့လိုဒီမှာကျွန်တော်တို့ခြေရွာမှာရှိတဲ့တောင်းကုလသမားတွေဒီအကုန်လုံးဒီခုဒီမှာကြွားလာတဲ့ပုံပုံများတောင်းကုလသမားတွေသိပါပါအကုန်လုံးဒီအခြေအနေတွေဝိုင်းဝိုင်းနေကြပါဒါကျွန်တော်တို့အောက်ခြေတွေလူတွေဆိုတော့သိပါတယ်ဒီလိုအောက်ခြေတွေကိုဆင်းပ
สมองแน่นๆจะได้โหไต่ณตองเนี่ยเราชื่อว่าเนี่ยเป็นได้ก็ได้โห6ตองเราเพียงย่องได้เฉยที่สมองแน่นๆเพียงว่า6ตองคนละตองเราชื่อเลยสรุปว่าเราไม่ได้เสียบเพียงว่าวุฒิเฉยเนี่ยเราที่ตองเนี่ยถ้ามาเดียวตาเราเอาล่ะดีแน่ๆเลยเวลานี้ว่าดูอะไรมาได้ตองแต่ว่าเนี่ยประเดี๋ยวคุยเส้นที่เราเสียโหเลยตีไหนมาได้แต่ว่าตองนี้คือแค่ญาติอะไรนี่ใส่อยู่นี่เนี่ย คุณทำอะไรด้วยจ๊ะเนาะอยู่อะไรบ้างเนาะเราทำอะไรมาแล้วบอกเขาอะไรจ๊ะเนาะที่ว่าไปเยี่ยมชีวิตเราไม่อยากไปเยี่ยมชีวิตอะไรอยู่เนาะเราจะมาอะไรมาเนาะเออที่ว่าเนี่ยไปดักกูเราที่ไปเจอมาเนี่ยที่ว่าเราอยู่ยังไงนั่งกันนั่งกันได้ยังยิ่งเจ็บใจมือเลยจะมาช่วยมีเจ็บมาแต่ยังเราเนี่ยเนี่ยประมาณยี่ห้อมอลล่าเราจะมาเปลี่ยนอ่ะเดี๋ยวเปลี่ยนอ่ะลูกชิ้นตัวไปลูกชิ้นมาเนาะปัจจุบันเราจะดูดูเดียวเนี่ยแข็งอ่ะมันรู้สึกถ้าลูกเต็มข่าวไปก็เต็มข่าวไปแล้วที่พบปะเนี่ยจะมาเลยเชิงคนเดียวตัวเพียงเชิงจะเปลี่ยนลูกชิ้นตัวนั้นดูยิ่งไม่เปลี่ยนบ้านเลยจะมาเปลี่ยนอีกชิ้นไปตัวตัวนี้เลยดูดูเดียวกูเนี่ยแข็งอ่ะมันรู้สึกมั้งแล้วจะมาเรื่องไหนกันเนี่ยคงเต็มข่าวที่แก่ไป อันนี้เช่นเช่นกูพิมพ์มาไม่สุดลุ่ยจริงอีเจ้าเนี่ยพัฒน์ดูอะไรที่เนี่ยเว้ยเชิงงานลูกอาชีพเนี่ยใกล้ยี่สุดลุ่ยเนาะลูกพิมพ์มาเพราะเออจิบารุดีมือเบี้ยใจงานนี่เพราะแต่สายธนาเนี่ยเราดาวดิโอซาลุ่ยบ้างจิบารุดีเช่นเดียวกูสุดเราเป็นอะไรบ้างเป็นอะไรดูสุดลุ่ยเพราะกูเบี้ยยี่ปีนี้มันยี่ธนาเนี่ยนี่เราเลือกเต็มรถแถวลูกบ้างลูกพิมพ์มาแล้วที่กูอะไรช่วยกิสาบ้างช่วยกิสา จ้าเราเนี่ยทำเดิมมาเลยช่วยนนท์เนี่ยเรียกกิสาวจ้าเราที่แบบเจ้าทราบไปแล้วดาวมีอยู่แค่ไหนอุ้ยช่วยดาวมีอยู่แค่ไหนจ้าเราเสกผู้แก่ไป
ကျောင်းသူတွေတမမအကျွေးလုံးနဲ့ဟိုကနေပြီးတော့ရုပ်ကံပြီးထွက်နိုင်မှာတို့ဘဝတွေပတ်တာလုံးမယ်ဆိုတော့သိပါတယ်ညီမျိုးမျိုးလေးကျွားလို့စဉ်းစားပါတယ်အဲ့ဒါလည်းကျွားတို့ဥပမာဆိုလို့ရှိရင်အသေးစားချင်းဝေးပြီးတော့ပေါ့နော်ခက်တာအသေးစားချင်းဝေးဒီဟိုတချို့တောင်သူတွေကလည်းဟိုနေရာယူလိုက်ဒီနေရာယူလိုက်သူ့နေရာတွေယူယူရောပို့ပြီးတော့ကျွေးနုံနေပို့ပြီးတော့ပြဿနာကြီးလာတာအဲ့ဒါကြီးရှိနေပါတ
ဒီကုန်ကြေးတွေနဲ့ပတ်သက်လို့တော့ကျမတို့ကဟိုဆိုင်ဝန်ဝင်ဌာနကြီးကဘယ်လိုလုပ်နေနိုင်လဲဆိုတော့ကျွန်တော်တို့အောက်ခဏအရှင်းနဲ့အနေနဲ့ပါပါရှင်းပေးပါလိမ့်မယ်။ ဟိုဇာတ်လို့နေတဲ့အခုစောစောပြောတဲ့နှမ်းနဲ့ဆိုတဲ့ဇာတ်လို့ပြောလို့နှမ်းကအခုဂျပန်နိုင်ငံဈေးကွက်ကိုအခုရနေပြန်ပြီးပါတယ်။ဒါကြောင့်မလို့ ဒီမိမိရဲ့ကုန်ကြမ်းတွေကိုလွှတ်ချိတက်ဖို့ဆိုလို့ရှိရင်ဈေးကွက်ကြီးဟာတော်တော်ကြီးဥပဒေမှာရှိနေရတယ်။ဒီနှမ်းနဲ့ဆက်ဒီဂျီဘီနီးစနစ်ကိုနဲ့ဆက်ပြီးဘူးလို့ပါတယ်။နော်အဲ့ဒီနီးစနစ်ကိုတော့သက်ဆိုင်ရာအခုကတိပြရာကိုမိမိရဲ့ဇက်ကြီးဥပဒေဌာနကိုပြောပြီးတော့ဂျီဘီစနစ်နဲ့ဇက်ကြီးကိုပြောလိုက်ပါမယ်။နောက်ဒုတိယတစ်ချက်ကတော့မိမိဇက်ကြီးဥပဒေဌာနအနေနဲ့ဒ
ได้ดาขี้เลยคุยเนี่ยทีนี้ก็คือเนี่ยเราก็ไม่รู้นี่มันตัดได้ไม่ได้เพราะว่าคือที่เป็นการพูดพร้อมกันพูดอย่างด้วยที่เราเนี่ยเราพร้อมกันเนี่ยยูกี้เนี่ยพาไปแล้วก็สอนให้พี่น้องประชาชนเป็นอย่างที่ใช่ไหมเราจะคุยกับพี่สุวิทย์พี่อยากจะมาเลยที่นั่นเนี่ยปัจจัยนั่นเนี่ยก็เส้นมันมีรูเส้นจะบางมันจะเบาแต่ยังไม่รู้นี่เป็นอย่างไรกูที่จะไม่หนา ไม่ได้เป็นเนี่ยถ้าเราเนี่ยลุกไม่สูรุ่ยสูรุ่ยเนาะมันเช่นไรเนาะทุกวันนี้ที่มองพวกเรานั่นเนี่ยกูรู้อัพเดตเส้นกูยาวลุกไม่สูรุ่ยเองแต่มาจู่ๆเนี่ยเช่นไรมาเลยแล้วเอริโร่จู่ๆเนี่ยเช่นเราไม่สูรุ่ยเนี่ยกูบอกกูช่วยดีสักกูเช่นไรเนี่ยเช่นเดียวกันกูจะมาบอกเพียวได้ไหมแล้วใช้เงินวิธีทานาเลยอันนี้ซูดีเราเส้นดีเราลุกเดินลุกแต่ถ้าเราลุกไม่ไหว ก็ไปกันเลยจูซ่าโก้เลยก็ได้จูซ่ามาจูเต้นเนี่ยมาใช่ปะจีซ่าเต้นมาโอเคไม่สุขเนี่ยจะรอกุญยูเนี่ยเซโรกี้วะเซโรกุสเซโรกี้วะกุโดเลยใช่ปะเนี่ยจะรอเดี๋ยวนี้ไปเจ้าเนี่ยตองเดียวมาเนี่ยไปโอเคแค่นี้เราจะได้จับมั้งจะรอกุญยูเนี่ยเดี๋ยวมาตองเดียวมาเนี่ย ปงจะกูโดนยังอยากกระเสียดีกว่าเลยได้ไหมเนี่ยยังได้ตองกูอีกไหมก็ต้องเนี้ยมาเสียไปตองกูอีกไหมบางทีปงจะกูเลี้ยงที่ปงจะกูยังมาอะไรตัวเองใส่ยูชิ่งเลยสิ่งก็ท้องตรงมาแล้วใช่ไหมใส่ยูชิ่งเลยสิ่งท้องตรงมาแล้วใช่ไหมตัวเราอะตัวยังมาเรียกเพื่อนพี่เราเอาไปเชื่อสบายเลยนะแต่เราจะโอ้เช่นไรเนี่ยรู้สิ่งเราเราอะไรไม่เชื่อเดี๋ยวเราทุกอย่างที่เจ้ามาเราตองเรามาเนี่ยเป็นเส้นเราหมดเลยเส้นเราเนี่ยอะจะรู้คุณเรียกที่ ใส่ด้วยกองเรือมาเนี่ยแล้วมีเยอะด้วยกันตัวรู้โอเคแค่จริงเหรอเนี่ยแต่ช่วงนี้ดูตาจ้าไปเลยเว้ยจะรู้ว่าเล็กเสียงเดียวแล้วผมมาได้ยินเสียงเดียวแต่เส้นเราเราเอาไว้มาเลยจริงมาเลยเอาชีวิตเราว่าเสียงเดียวไปเลยไม่สุขใจจริงเหรอไม่ใช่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 ไ
ဒီကိုကိုကခုနှစ်မရရှိခြင်းမှာအကြောင်းအရာမျိုးကြီးပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရေစစ်စစ်တဲ့ချိန်မှာမိမိရဲ့ပိုင်ဆိုင်မှုမခိုင်မှာလို့ပါ။သောကပြောတဲ့ဘုရုစီကြတဲ့ဆောင်ရုပ်ခိုင်မှာလို့ဆိုရင်ဘုရုကခုနှစ်ကတော့ထုတ်ပြီးပါလိမ့်မယ်နော်။သောကဆင်းမြောင်းရဲ့ရေမိယူမှုပိုင်းကတော့ဘယ်လိုအားနေလဲဆိုတာကိုမိမိသိအောင်သူအဲ့ဒီနေအောင်စစ်စစ်ပြီးတော့ဉာဏ်ဉာ
ကျွန်တော်ကတော့မဟုတ်တဲ့စီမံကကောင်းတော့နေတဲ့ဦးမျိုးအောင်မြင်လို့ဖြစ်ပါတယ်။ဒါဆက်တဲ့ဆိုတော့ကျွန်တော်ကတော့ရေစောပါစာမှာအပ္ပိယကိုမြေသားဆောင်ရည်တရှိနေတာကျွန်တော်ဆက်ပြစာရမကွေးဒီကကြီးဒီကဘုံပြေမကွေးမဲ့စီမံကြီးဖွဲ့ကြီးဘာကြီးတော့ကဒီလိုမျိုးမလို့ပဲရန်စင်းသားနေတယ်။နည်းနည်းဖြည်းဖြည်းပြောရင်ကောင်းမယ်ထင်တယ်။ရန်စင်းသားလားဆရာကလည်းပြောပြီးသာတော်မှုအပ္ပိက
ซซิงกว่าจะเซ็ตเช่าเย่เซ็ตเวลาเราเซ็ตกุญแจเนี่ยเดี๋ยวเวลาจะจีพี่เจ้ากรมจีนอะไรสิเด็กบาลีซีซีกาลาเมอายุอีดาที่เซซิงดีพี่ยันละซีงาที่จะเรียนที่จะมาต้องเด็กพี่ดีสองเรื่องมือชีวะจันยันวันนั้นอุ้งยองเดินออกมาอาบิบอดีจีละพอไปตัวเด็กก็ว่าจะใช้เท้าเส้นดีเท้าเส้นอ่ะหลบเงียบปูในพยานที่มือเด็กสาวลูกเงินที่มาเช่ากูจ้องใจวันเกิดเนี่ยย้ายย้ายกันเลยใส่หัวนั่นยาสีหัวนั่นยาอ่ะพอรู้พี่ใบแย่ส่วนที่สารยาเชื่อว่าในป้าใจวิหลบไม่ควรจะสีเวลามาดีจังไงยังไงไหนดูพวกกูใส่ยาพวกกูใส่เพียงมาเดียพวกเส้นพวกพวงเย็นอาม่าทำยาไปขณะนี้ป้าเจ้าลงมาแบบก็จะต้องสติการละเมื่อผู้สมบูรณ์ดีอายุเอซี่ชี้ชี้เย่ขณะนี้ส่วนเราเตรียมเทวารีไปหน้าก็จะเอาลงอาพ่อเด่นผมว่าบริเวณที่ซีซีเคียงหรือเมื่อชีเวพระบุญญาอาเป็นสิริเป็นเมตไปยังอุโบสถอาเป็นเมื่อชีเวหลวงพี่ดูนั่นเองยังไงกันช่วงไหนพ่อแม่ก็เสียเนี่ยนี่แค่อาทิตย์เดียวลูกพี่ส่งเงินมาบุกรุกที่การที่เรียนบุกอาเนี่ยเราที่การยังมีอาเนี่ยเราวันนี้สิซีซีไปยังสิ่งนั้นเป็นยาบาลีกูเรียกเจ้าชีนะได้กูเรียกเจ้าดีนะยี่สิบสามปีบ้าง ตอนนี้ก็สารตัวเนี่ยตอนนี้อยู่ท่าจุกอะไรกันสาวเด็กๆจังเลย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 เ
ကျွန်တော်တို့အစိုးရတက်လာတဲ့ခါမှာကျွန်တော်တို့အစိုးရအရင်အစိုးရတဲ့ချက်တွေကစီမံသားတွေဘက်ကလို့ဟိုဘောနော်အောက်ကြီးလိုက်စားတဲ့ကိစ္စမှာအာညတိုင်းစီမံသားရေးညွှန်ကြားရေးမှုတယောက်လေးဖြုတ်ခံခဲ့ရတယ်ကျွန်တော်တို့လည်းမရောက်ခဲ့ပါဘူးပြီးတော့ကျတော့စီမံသားဝန်ကြီးလေးဟိုတာဝန်ရှိတဲ့လူတယောက်လေးကိုပါပေါ်တော့ဒီပိတ်ခံရတယ်ဒီခါမှာရှိပါတယ် အဲ့ဒီမှာကျွန်တော်တို့လက်ရှိကြောက်တာလည်းရှိပါသူကစလေးရကင်းလို့ဟုတ်တယ်နော်စလေးရမှာစလေးရမှာလည်းစလေးရမှာငါးရကင်းလို့စလေးရကင်းလို့ဒီအဲ့ဆိုင်ကဟောခန္ဓာဆိုင်အဆင်းဆင်းမှာငွေနေနေကဟောအဲ့ချက်ချက်ရရှိနေကအာရကင်းလို့နေစားရတယ်ဆိုတဲ့ကိစ္စနဲ့တိုက်ပါလေအဲ့လိုတိုက်ခဲ့ချိန်မှာတိုက်နေပါပဲအဲကာလမှာပါပဲသူကဖေးဖို့မှာ ကာကြီးကွင်းကိစ္စဆိုတော့ကျွန်တော်မွေကာကြီးကွင်းရှိပါတယ်မွေကာကြီးကွင်းကိစ္စနဲ့ပတ်သက်ပြီးတော့ညနေစီမံသားရေးဝန်ထမ်းတို့ဟာအရင်လက်ထက်တုန်းကကာကြီးကွင်းကိုတိစောက်ဖို့လုပ်ခဲ့တဲ့အခါမှာဒီကာနေပတ်သက်ပြီးတော့မြေဝယ်ယူမှုတွေပေါ်မှာဟောပါပေါ့ဟိုအကျိုးပြန်ထုတ်ပါလေဟိုအကျိုးအသုံးပြုပါလေဆိုပြီးသူကဖေးဆုပ်မှာရေးပါတယ်ရေးတဲ့အခါမှာ အဲ့ဒီအရေးခံရတဲ့သူကအရေးခံရတဲ့ဝန်ထမ်းကအဲ့သူ့ကိုပေါ့နော်ပြန်ပြီးတော့သူ့ရဲ့အသေးစိတ်တွေဆိုတဲ့အတွက်နဲ့ပတ်သက်ပြီးတော့သူတရားပြန်ဆွဲပါတယ်ဆွဲတဲ့အခါမှာသူကအာချုပ်ကြပါတယ်ချုပ်ထဲကိုရောက်သွားပါတယ်အာချုပ်ထဲကိုရောက်သွားတဲ့အတွက်ကြောင့်သူဘယ်တော့တိုင်ကားရဲ့အမှုဟာပေါ့နော်ပြောချင်တာဟုတ်တယ်မလားအာရရဲ့တရားပါကနမရည်ဒုရကြီး အဲ့စင်းစစ်လာတော့မှာချုပ်ခဲ့တာဟုတ်တယ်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 ဟု
ဒီအမှားပဲချိတ်ကမှာပဲကျတော့ဒီခုလေးချုပ်အနေနဲ့ပြန်ပြီးတော့ကြည့်ပြပါဒီအမှားကလာအမားရောနေရှိလို့ရှိရင်ဥပဒေရမမကန္တာရှိလို့ရှိရင်ကျမတို့ပြန်ပြီးတော့ဒီဟာကိုဥပဒေရနေပြီးတော့တက်မပြပါဘူးအဲရပါနေပါဥတရားပါနေပြီးတရားပါမစောင်းတရားကလာဘူးအဲဒီစိတ်ကြင်ပြလိုက်ပါကျသားဒီကိစ္စဟာတရားစီရင်နဲ့ဆိုင်တဲ့ကိစ္စဆိုတော့ကျမအနေနဲ့ဆုံးဖြတ်လို့မရပါဘူးကျမအုပ်ချုပ်ရေးပိုင်းဆိ
တော့တရားစီရင်ပါကြတယ်ဘယ်တော့
ส่งแผ่เลยเออุบเรยุกันนี่พี่รอดิดิที่หามาเป็นลูกกุ้งซาเนี่ยเปลี่ยนพี่รอสิเต็นเนี่ยไม่สิเต็นเลยลุเต็นเนี่ยไม่ลุเต็นเนี่ยสุดแล้วเออไตซอเนี่ยนี่นั่นพี่รอซอมเนี่ยตัวต่อไปกูเรียนกูเรียนเนี่ยนี่เดียวมามากันแล้วจะรอซอมไม่เป็นยังมีสิเต็นพี่รอลุเป็นป่ะเดี๋ยวเราไปไล่เนี่ยเตะไล่กันแต่ชนะเนี่ยโอ้ยไตซาไม่น่ามาเป็นไตซาไม่มาเที่ยวเลยป่ะลุมาที่มาลุเป็นเนี่ยไตซาโอเคเออไปซาเลยครับไปซาไปซาคุ
ညနေညနေရောတော်ကြီးကဦးစီရောတော်ကြီးကကိုရှင်ချင်းဖြစ်ပါတယ်ကျွန်တော်ဒေသကြီးနဲ့အချက်ကတော့တို့ရောတော်ကြီးကကြီးကိုထောင်းပေါ်ရရှိဆက်တစ်ခုနဲ့ကမိတော်မှာလို့တရားလုံးမိပြကြခဲ့ပါတယ်အဲ့လိုပြကြခဲ့တဲ့ပြီးတော်ကြီးကိုကျွန်တော်မြို့နယ်ပန်းမုံမြို့နယ်ကျွန်တော်ဟာနာသုံးဆယ်ကိုတင်ခဲ့ပါတယ်ဟာနာသုံးဆယ်ကိုကြပါတယ်အဲ့ဒီကြတဲ့အတိုင်းလည်းကျွန်တော်တို့နိုင်တာပါတယ်နိုင
ကျွန်တော်တို့ကမြို့နယ်အနေနဲ့ကတော့ဒါဘုံသုံးသက်ကိုကြပြီးရေဖြစ်တဲ့အတွက်ကြောင့်မလို့ကြေးရွာမှာကြေးရွာရဲ့စီမံခန့်ခွဲမှုကော်မတီဖွဲ့ပါဖွဲ့ပြီးရင်အောက်ချွေမှုရဲ့စီမံခန့်ခွဲမှုကော်မတီရဲ့ဥပပေါင်းပြီးတော့ကျွန်တော်တို့ဒီကွက်တွေကိုညာတဲ့ဘုံနဲ့ဆက်ပြီးတော့စီမံဆောင်ရွက်ပါသူကျွန်တော်တို့ပြန်ပြီးတော့ဆက်လက်ရှင်းနေလုပ်ထားပေးပါတယ်။
အဲ့လိုအများပြောနေဘူးစီစဉ်ဆောင်ရွက်ဖို့အများပါအခက်အခဲရှိပါမယ်။ရွာထဲမှာမရှိပါဘူး။ရှိပါဘူး။အဲ့လိုစဉ်းနေအဲ့လိုပဲလုပ်လိုက်ပါ။ဒီရာမီဒီယာအတိုင်းပဲအဲ့ဒီရွာလူတွေကစူးစီးပြီးတော့အများသဘောနဲ့စီစဉ်ဆောင်ရွက်ပါ။ဟိုအုတ်ချိုရေးဘက်ကလည်းနည်းနည်းကူညီပေးလိုက်ပါ။ဘယ်လိုပုံစံနဲ့လုပ်လို့ရှိရင်များများဆန္ဒပြီးမလဲဆိုတာနည်းနည်းကူညီထောက်ပံ့ပေးလိုက်လို့ရှိလို့ရှိ
ยาเดียวมาดีกว่าเดียวซึ่งนี่จะสิมามาสุดที่จะทำอะไรโอเคเออก็คอมเมดี้พ่อเอกเลยคุณยิ่งไล่ไปว่าเออมาก็อย่าอย่าด่าเรื่องนี้เลยนะซึ่งคอมเมดี้พ่อเอาเลยพ่อพี่มาเดี๋ยวหาหนี้ไหนลูกพี่มาโอ้พ่อพี่มาพ่อเองเราเป็นลูกหนี้ไหนเนี่ยเออเดี๋ยวช่วยเดาเองอ่ะมาเลยเดาให้ชิบะเลยซาลูกอ่ะพัฒนาแล้วตัวเดียวแล้วไม่รู้แค่รู้ดีจังเลยเจ้าทำอ่ะเออคุยจาเลยคุยจาเลยเนาะอย่าดูอย่าด่าเรื่องนี้เลย เราไม่มีพี่อย่างรู้ความโกรธใจคุณยิ่งไปเลยค่ะคุณยิ่งไปไหมเมื่อสุดเช้าที่มีว่าคุณรู้เจ้าคุณไปยังไงเนี่ยคุณเจสุดที่มาเช่นอ๋อจังหวะเราจังหวะเราจีบเราจังหวะเราเนี่ยเราได้ยินมาไหมสิมาคุณยิ่งไปที่ไหนเราดีโอโชยิ่งโอโชยิ่งโอไม่เล่นอะไรยุ่งเช่นอะไรที่สาวไหม โอ้โหโชยมัวดีโดนแล้วโชยมัวเนี่ยพี่อ๋อแม่เลยเลยพี่อ๋อป้าเนี่ยโอ้โชยมัวเราสูบอยู่แม่เลยไหนพี่จะหาเราเนี่ยเป็นเยอะเลยมันเป็นยังไงวะมันเป็นยังไงพี่อ๋อเนี่ยทั้งหมดเราเนี่ยจีว่ะทั้งหมดเราโอ้โหทั้งหมดเราเนี่ยจีว่ะเราว่าเนี่ยทั้งหมดเราโอ้โหมาอารมณ์เราทำอะไรนี่โอ้เออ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 
ဒါဆိုလို့ရှိရင်ဒါဒီမှာတို့ရှင်မင်းစိကနဲ့ကိုက်ရအောင်ပြန်လို့ပါပေါ့။ဟုတ်ကဲ့ကျွန်တော်တို့ဘုံဘုံတော့ကျွန်တော်တို့ထိုင်လူခွင့်ကိုချိန်ဦးဆိုနေပါတယ်။ကျွန်တော်တို့ဘုံတော့ကြည့်ရအောင်အချို့ကဂျင်းချက်တာပေါ့ကျွန်တော်တို့ဇကင်တော့ရွေးချက်တော့ကျွန်တော်တိုင်းစာပေါ်ပါတိုင်းမဲ့နဲ့ရွေးခဲ့တယ်မပြရပါနဲ့။အဲ့ဒါလည်းစစ်စားတဲ့ကကြတော့ဥပဒေနဲ့မင်းရွေးချက်မတိုင်း
kuje tine shi ko chori mo ko jono lu ngaru ko mi lan hane jono lu myo ne ya ma tan tha pya jaw ku ni cha ba le ဟုတ်ကဲ့ပါဆရာအဲ့ဒီငါးဥကုန်တွေကသူရပါလာလေကျင်းပါအုပ်စုကြီးချက်ကကျမတို့ရောမှာကြီးချက်ရှိပါဆရာအရင်ကြီးချက်ကကိုမဲလိုက်နိုင်ခဲ့လဲဆိုတော့ကြီးချက်ကဥထွန်းကြီးပါဆရာအခုဆရာလေးပြေးလိုက်တာပဲကြီးချက်တယ်ကျမတို့ကြီးရောမှာကြီးချက်လာရပြီအခါမှတ်ပါဘူး အဲ့ဒါကြောင့်ပြောတာအဲ့ဒါအလိုဒီစီးနေစီကနေမကိုက်ဘူးပါဘူးမဲလိုက်ပြီးမဲအဲ့ဒါကြောင့်ပြောတာအဲ့ဒါအလိုဒီစီးနေစီကနေမကိုက်ဘူးပါဘူးဟုတ်ပြီးတော့မြေသမီးတင်ပြချင်တာလေဒီအုပ်ချုပ်ရေးမှုကိုတို့တို့ဒီပထမတစ်ချိန်ရဲရွေးတယ်အဲ့ဒီမဲရွေးတဲ့ညမှာမဲတိုက်တယ်လို့သူတို့တွေကဟိုကြီးကြက်တွေနဲ့ပေါ့နော်ကြီးကြက်တွေကိုစုပြီးတော့ဟိုတိုင်နေပေါ့တိုင်နေပြီးလို့ရှိရင်မ
ချစ်ချက်တော်မူကလက်မှတ်ထိုးပြီးတော့ထင်ထားပါတယ်နိ။အဲ့ဒီဥစ္စာကိုသူတို့မျိုးနဲ့ဥစ္စာတွေကအတိအပြည့်မသိဘူးဆိုပြီးတော့နောက်ပိုင်းကျမှသူတို့ရိုးမှာခေါ်ပြီးတော့ဒီသူ့တော်ကိုစတဲ့ဥပ္ပါဒ်ထက်ပါပါတယ်။မင်းလိုက်တဲ့ကျမှဥစ္စာတင်လိုက်တာပါဘာ။ဟိုကလည်းသူ့ကိုတော့ပါတယ်နော်။ဆောင်ကြည့်လို့ရပါတယ်။ဟုတ်ကဲ့။ဒါကဒီစံကြစီစေရမယ်။ဒါဒီလိုမိုင်းလိုက်ပြလို့ပြောဆိုတော့လုံးဝစဉ်းစားကြတော့ကောင်းပါဘူး။ဟုတ်ကဲ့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 ။ဟုတ်က
ถ้ามาสิบแล้วซอยแล้วพี่ก็ถ้าเราที่มาได้ไงมาถ้ามาเนี่ยไม่เตรียมเนี่ยอารมณ์ต้องจะต้องสิบแล้วจะรู้ใช่กันแต่จะเข้าไหนจะมาดูพี่ก็มาดูเดี๋ยวต้องยอมต้องยอมไปเลยมาเออจะเนี่ยนามเป็นตัวผู้เป็นเป่าไหมเนาะเออจะเนี่ยอยู่เรียดีขาเราเปลี่ยวไม่อยากรู้สึกดีเลยไปอีเดียนี่เลยว่ะ ฉันรู้ว่าที่นี่เจ้าฉันรู้เลยอเมริกาไม่คนเดียวขอได้แค่ฉันรู้เจ้าอยู่ในเจ้าอย่างฉันรู้อังกฤษยังไม่ทุกข์ขาดเลยไม่ได้ช่วยตัวมาอารมณ์ที่จะมาเลยชีวิตฉันน่าเสียดูที่อารมณ์ที่มาเลยนี่สิ่งนี้ได้ผมอยากให้ฉันรู้ด้วยนะน้ำมันมาช่วยดีกว่าเนี่ยเลยเพราะว่า อันนู้นโมเรียวามีเจริญเจริญสุขอยู่ตัวอันนั้นที่ร่างกายนั้นรักชีเลยกูนี่ปั้นรูปเลยมันจะเจริญขึ้นมาเลยชีวิตยาชีอันนู้นมันจะรักชีสุขอยู่อันที่ยาชีไม่ต้องขามาลุ่มยาพูดเลยยินดีที่รักกูนี่ก้าวเส้นจัดอยู่ยาวมีทุเรียนนี่เส้นจูบเลยเจริญขึ้นมาเลยจูดอันนั้นเลยชีวิตต้องขาเกี่ยวตัวเลยลงชีวะบาปีโลลงเลยฉันรู้ชีวิตอะไรเช่นนี้ดูรูปเป็นสมัยมา ชีวิตอาชีพอาลุงเนี่ยตัวเราไม่ต้องกินสุราปาวิแต่เราเนี่ยต้องมาเจริญเตี้ยได้กันไหมก็สมาธิถ้าไม่อยู่ที่อาชีพเตี้ยฉันรู้อาชีพอาชีพก็ดีอ่ะอาเวลาอุศอาชีพอาชีพก็ยังกินยังอยู่ตัวเราก็ป้องทำอะไรไอ้หรอกอาชีพอาชีพก็เนี่ยยังกินยังกินเนี่ยปีที่อาลุงก้าวหน้าไม่ช้าเลยไอ้ชีวิตเราเนี่ยบ้านเราไม่จุ่มอะไรลงเลย เช็คเองแล้วว่าเจ็บไม่ทุกข์ทำไม่ใช่เหรอบาปีโลลงเลยเอาเรียกว่าเอาเวลาเอาสุดที่เลยว่าฉันเอาลูกยืดเท่งกันใช่ไหมเอาเรียกว่าเนี่ยยังไงเรียกว่าช้ามาแล้วไม่มาปีเดียวแล้วไม่มาต้องนั่งเท่งมายืดเท่งกันใช่ไหมปีอะไรอ่ะปีต้องยาวอันนั้นปีมียาวสิเลยยืดเท่งกันเนี่ยฉันเอาลูกเชื่อว่าเชื่อเรื่องอะไรเนี่ย ลบไปเลยเพื่อแยกไปมาเอาที่แยกไปมาชีวิตทุกคนต้องชีวะโมยวาลุโมลีวาลุยืนยืนเลยค่ะแยกไปป้องตัวมาเด็ดชาวบ้านอาลุงว่าโยนอะไรยืนเลยค่ะเอาที่แยกไปกันที่ชาบีโลเอาที่แยกไปเนี่ยยังไงเราไปปีเดียวแล้วมาปีเดียวเราสิเลยชีวะเลยช่างกูชีวะเลยไอ้ชาวบ้านเนี่ยยืนอาลุงชาบีโลยืนยืนกันเลยว่าจะไปยืนยืนกันที่เชียงนาลุสิเลยไอ้ยืนยืนกัน เขาเกิดขึ้นมาจีรุ่นเด็กอ่ะจีรุ่นก็จีรุ่นต้องมีชีวะคุณฉันเอาสูรุ่นเด็กที่เป็นอาคุณจีรุ่นต้องมีได้ไปอยู่เนี่ยละไอ้ที่จีรุ่นกันเนี่ยเป็นเนี่ยเป็นต้องมาเราชีวิตจีรุ่นกันเนี่ยคุณเป็นตัวลูกมือเนี่ยเป็นตัวลูกก็เป็นตัวเล็บดีบุกันมองที่บุรุษกันเลยทุบจนมีคนที่ทิ้งตัวเลยนะไอ้ละมีเรื่องมันที่ละชีวิตมันที่ละเราไม่เอาไอ้ที่การว่าที่ว่าเนี่ยเราไม่ได้ที่การว่าที่ ที่พี่รู้นี่เป็นที่พี่รู้ไว้กว่าที่พี่นี่เลยนะคุณว่าเนี่ยเราชั่วโมงหกสัปดาห์นี่เราพิจารณาแล้วเป็นพิจารณาในเรื่องสุดหรอไม่ได้สัปดาห์ที่ว่าหรือว่าดาวไม่ใช่ไหมเอาเสียที่จะเกิดที่ไหนไอ้ไอ้กางบ้าพี่รู้เพลย์อะไรขนาดนี้เฮ้ยแต่เราเราเสียงงงในประเด็นเราดีอาร์เราเสียงงงในประเด็นเราหมดได้ไหมจะลองกับเวลาที่เดือดเวลาวันนี้เงี้ยหรอ ที่บ้านเออโอ้ที่มาเรื่อยๆเราเป็นด้วยชาติเราเรียนสุวรรณเทศกาลไอ้เนี่ยมาลูกก็ไม่ใช่เรื่องง่ายหรอกว่าก็ชาติเรื่อยๆไอ้มาย้ายตัวเป็นอยู่ตัว
ီဝမ်ကိုသွားဦးဆောင်လိုက်တဲ့အတွက်အဲ့မှာရည်ရည်လေးပိတ်ဆို့လို့ဖြစ်သွားတယ်ကိစ္စ။အဲ့တော့မဟုတ်ပါဘူးခင်ဗျာ။ကျွန်တော်သိတာကျွန်တော်တို့အောင်ရရမယ်အဲ့ဒီ branding ကအပေ80ပေ60တခြားထားတာအားလုံးချတာပြီးတော့အဲ့ဒီရေခါတက်တက်ရှိတာပါ။အဲ့ဒီကျွန်တော်တို့ပါတီတစ်ခုနဲ့တစ်ခုအခုပြောဆက်ခုမှခုကာလာလေးမှာကျွန်တော်တို့ energy ပါတီအာမြန်မြရဲ့အခြေအနေမှာပဲအဲ့ဒီကိစ္စကြီးဖြစ်ပေါ်သွားတာပါ။ဟိုအဲ့ကျွန်တော်တို့ကြည့်ရအောင်ဒီကအဲ့ဒီလိုဥစားကြီးအရေးကောင်ကိုအစားတော့ဘယ်ဌာနတောင်ယူထားလဲ။ဆယ်ပြောင်းပါများပါဆရာ။ဆယ်ပြောင်းနဲ့လည်းမဆိုင်ဘူး။အဲ့ဆီပင်နဲ့ဆိုင်ပါ။ဘယ်ဌာနနဲ့ဆိုင်လဲ။ဆီပင်နဲ့ဆိုင်ပါ။အဲ့ဒါလို့ဆိုလို့ရှိရင်ဆီပင်ကဒီကိစ္စကိုပြန်ကြည့်လိုက်တာ။ชีเมียดิดิตาแกแกจิราชื่ออ่ะมั้ยสรว่าอีนงอ่ะดาชีเมียเนี่ยสั่นเลยสุยิงดีเยกางโกเผ็ดขึ้นไปดามาเตียอุฤบางด้วยอ่ะไปไล่ทางดาตะเผ็ดปอนเนาะดาเตียอุฤสมุยเยอ่ะจิอ่ะมานอกแต่ก็รอดิอะคู่ดีโลเว้นี่ตั้งนิดๆเยจิเนี่ยเราเล็กขันทาแล้วไม่ผิดเบลูลุกเลยสรว่าอนาคตเนี่ยเบลูลุกเลยสรชีมานี้ชาอ่ะมั้ยนิดๆเนี่ยได้ตั้วไปแล้วเยมีทุกข์ได้เลยโหเป็ดเต็งเลยโนเนี่ยมันบลูลุกออกป่าวနော်ဒီကရေးရေးရေးမရှိအောင်လုပ်ရအောင်နော်ဒါဆိုအဲ့လိုလုပ်ပြရမယ်ဟုတ်ကဲ့ကြည့်ရမယ်အရင်တော့ကလုပ်ပုံလုပ်ခဲ့ရတာမှားရဲ့လားဥရင်းနဲ့ကိုက်နေရဲ့လားဒါတော့ဘာဖြစ်လဲဆိုတော့ကျမတို့နိုင်ငံမှာတရားဥပဒေစိုးမိုးရေးဆိုတာကအရေးကြီးပါတယ်အားလုံးမှာတာဝန်ရှိတယ်အစိုးရနဲ့တာဝန်ရှိတယ်ဒီအစိုးရမှာလည်းတာဝန်ရှိတယ်အစိုးရတစ်ဖွဲ့လေးကနေပြီးတော့တရားဥပဒေစိုးမိုးရေးကိုထိန်းသိမ်းလို့မရအောင်ဒါပေမဲ့ကျမတို့ကလည်းဥဆောင်ပြီးတော့မှဖြစ်လို့ဘယ်တော့ကဘယ်လိုပုံစံနဲ့ဒီလိုဖြစ်သွားတာလဲအများပြည်သူရဲ့အကျိုးကိုထိခိုက်တဲ့ကိစ္စဘယ်လိုဖြစ်သွားတာလဲဆိုတော့တခုရှိပါသေးတယ်လေ။ဟောညညီခင်ဗျာကျွန်တော်တို့နောက်လူလည်းဆိုအချိန်နဲ့ကြော်နေတာပြည်သူတွေအဲ့ဒီကိစ္စကိုကျွန်တော်ကြည့်ပေးပါမယ်။နမဆယ်လေးဖြစ်ပါလေ။နမဆယ်လေးနမဆယ်လေးမကွေးတက်တော့သာဒါမီတာလည်းဖြစ်ပါလေ။မကွေးတက်တော့သာဒါမီတာလည်းရှိဦးကြပါမင်္ဂလာပါနေစုရှင်။တမီးရတော့မွေးတက်တူမိပါပြရာဌာနတေးပြဆရာမမတန်မီလာလည်းဖြစ်ပါရဲ့ရှင်။အဲတမီးအဲဒီနိုင်ငံမွေးတက်တူမှာအလုပ်လုပ်တာ3နှစ်ပြီပါရှိတော့မှာပါ။အဒီအပြင်ကတမီးကိုနီကိုဟာနဲ့မလေးရှားနိုင်ငံကိုထွက်သွားပြီးတော့ကြတော့အဲ PhD လုပ်ပြီးတော့အဲ့ဒီနိုင်ငံမှာပဲလုပ်လုပ်ခဲ့တာဆီဆိုတော့10နှစ်ပြီဖြစ်ပါရဲ့အမေ။အဲ့ဒီ10နှစ်ပြည့်ပြီးတဲ့အခါမှာဒီနိုင်ငံကိုပြန်လာပြီးတော့ဒီနိုင်ငံရဲ့ဘူဝါဒကြီးအတိုင်းပဲအဲဒီမိုဆွေတာအင်တာဗျူးတွေပါကြီးဖြေပြီးတော့မှတမီဒီမိုဆွေတာဖြစ်နေအလုပ်လုပ်ခဲ့တာပါအဲ့ဒီခါကျတော့အဲဟိုဒီဟိုမှာလုပ်ခဲ့တဲ့တမီလုပ်ငန်းအနေထားနဲ့ဒီမှာပြန်လုပ်ပြန်လာပြီးတော့လုပ်ရတဲ့အနေထားတွေမှာဖြစ်ဘူးမကြဘူးအချို့အဆင်မပြေဘူးလေညာကြီးရှိနေပါတယ်လေအဲ့ဒီခါကျတော့အဲဒီမေတ္တာရာမာသမီးမေဘောတခုနဲ့မှပြောကြရတာမှတ်မိပါတယ်။ Human resource is more precious than the natural resources ဆိုတော့အဲ့တော့ဒီလိုမျိုး human resource နဲ့ပတ်သက်လို့တင်ရည်ဝင်ကြီးဌာနအနေနဲ့ brain drain မဖြစ်အောင်ဒီလိုဟာတွေကိုဘယ်လိုလေ့ထားပြီးတော့ဟိုစီမံဖန်တီးဘေးနိုင်မှုတွေရှိနေလဲဆိုတော့တမီးအနေနဲ့သိချင်ပါတယ်။ brain drain ဖြစ်ကြဆိုတာအဓိကကိစ္စတော့ပတ်ဆံပါပဲ။အပြင်မှာပို့ပြီးတော့ပတ်ဆံရရင်အပြင်မှာပို့ပြီးတော့တော့အလုပ်လုပ်ကြည့်ရတယ်။နော်အဲ့ဒါအဓိကအကြောင်းလေး။ဒါပေမဲ့လည်းကျမတို့နိုင်ငံကအခုဖွံ့ဖြိုးတဲ့နိုင်ငံဆိုတဲ့အခါကျတော့ကျမတို့ရဲ့ပြည်သူတွေကတစ်ခါတလေ zero strategy ပဲမရဘူး။ကိုယ်နိုင်ငံမှာပို့ပြီးတော့လုပ်လို့ရှိလို့ရှိရင်အပြင်မှာလှုပ်ထားတော့မရပေမဲ့ job satisfaction ရနိုင်လား။ပို့ပြီးကျေနပ်မှုရနိုင်လားဆိုတာအဲ့ဒါကိုကြည့်အောင်လို့ကျမတို့လုပ်ရပါတယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့နိုင်ငံကဘယ်လိုမှအဲ့ဒီလိုဖွံ့ဖြိုးပြီးနိုင်ငံကြီးပြေးမဲ့လာနေတော့ကျမတို့နိုင်လို့မရဘူး။အဲလာစားချင်းနိုင်မယ်ဆိုလို့ရှိရင်တော့တို့တော်တော်လေးညီမှာမဟုတ်ဘူး။ညီဖို့အတွက်ကျမတို့နိုင်ငံရဲ့ပညာရေးအဆင့်ကဒါပေမဲ့ကျမတို့ပြည်သူလူထုတွေရဲ့စွမ်းရည်ကိုကျမတို့ဖြစ်တင်ရမယ်။ဒါအောင်ကျမတို့ပြောရမှာဒီပြည်သူလူထုရဲ့စွမ်းရည်ဟာပို့ပြီးတော့တဘာဝပေါ့တဘာဝတရားစတာပစ္စည်းတွေလူသားတရားစတာပစ္စည်းအရေးကြီးတယ်ဆိုတာကဘာပေါ်မှာချမ်းသာဆုံးနိုင်ငံတချို့ကမမကဘာဝပြရတယ်ဆိုတာလည်းရှိပါဘူးမရှိပေမဲ့သူတို့လူသားတွေရဲ့အရေးချင်းနဲ့သူတို့အောင်မြင်ကြတော့
เออดูว่ามีสุดเลยจ้ะเออเราดูได้ดูได้งานนี่โปรดิวเซอร์มาဖြစ်ไปแล้วปัญญาเอกฐานะเนี่ยไปเปล่ามีสุดเองสสอะไรที่มาเปล่าตัวไปปัญญาเอกฐานะอตวินมาเลยจ้ะเราอันนี้โปรเจนิตี้รู้จ้ะเราเปล่าเส้นรู้เปล่ามาเลยคิดได้เนี่ยเปล่ามาเลยจ้ะเราနိုင်ငံရဲ့လိုအပ်ချက်နေခိုင်နေအောင်เปล่ามาเลยไอ้ဒီချိန်မှာเปล่าနေခါကြလို့ရှင်ปัญญาเอกเนี่ยသက်ဆိုင်ပုံကိုအားလုံးဟာကိုကြီးကိုကိုဟန်နဲ့ဝိုင်းဝန်းပြီ
ตะเชิงเข้ามายาละบ่เว้ยอารมณ์นั้นกูนอกตาลาแม่หนูนี่กูรู้สิเนี่ยอุเชนอีกขึ้นเยอะเลยยาหน่อยอ๋อมรู้กูว่านี่ประเชียนนี่บรุโหลุกไปไหนเนาะลุกไปตัวแม่สวยๆนั่นแหละเนาะท้าว่าดิแต่แม้แต่จะว่าเนาะจ๋าๆไอ้แค่หนูเนี่ยตะเนี่ยอภิเษกสมมุติจะว่ารู้มาขึ้นเยอะเลยยาเชียตัวแล้วหนูนี่อ่ะอ้าดิกูจิบิรบาดิจะว่ารู้เปลี่ยนตัวเลยสรุปจะว่ารู้จิบิรโหมันลุกตินน่ะดิช่องตินน่ะช่องตินน่ะจะว่ารู้ตินน่ะ ที่อาจารย์ในงานนี้จะว่าเราเชียร์นี่ประตูเตะตัวเลยอาจารย์ในงานนี้มาอะคือเราจะรู้เยอะอาจารย์ในตัวเชียร์ที่พิจารณาในตัวเชียร์มาไม่สุดท้ายจะมาแต่ผมก็ยังเป็นงานเนี่ยก็จะเปลี่ยนอะไรเนี่ยจะว่าเราเชียร์นี่ประตูเตะตัวเลยคุณโยคุณโยตัวพี่ในงานนี้พิจารณาในงานนี้พิจารณาเลยค่ะโอ้มาจากพิจารณาเลยสิ่งที่เราคิดเลยครับจ้าเด็กก็เป็นอย่างนี้กู ยังอุตส่าห์ไปดีหรอแต่ไม่ยอมเปลี่ยนยี่หูนี่ท่าเรนี่ท่าจับนี่เกล้าจังมันเช่นเดียร์มุกยังเปลี่ยนมุกจะเราเข็ดเลยแต่ที่ว่าเราเปลี่ยนยี่หูนี่ไอ้ชิ้นชิบะดีแต่ตอนนี้เนี่ยมันกูยี่ว่าไอ้ยี่ที่เราจะเอาตัวเจ้าตามเนี่ยตัวปีนี้สูงกว่าเราลูกยี่ว่าถ้าเสียเสียมาเยอะดีกว่าเจ้าเสียเสียมาเยอะดีกว่าเจ้ามีเจ้าตามเนี่ยปีนี้ชาจีเนี่ยเสร็จชิบะลูกยี่หูไปที่ เดี๋ยวเราตัวยุ่งยันได้ไหมสิเรื่องฮาริเวตเต็มไปหมดเยี่ยจีราเจ้ามึงเจ้าตาเนี่ยฮะปีนี้ตัดเฉลี่ยปีนี้ชาจีเนี่ยสิกับกูเสียเสียมาเรียตัวเบียเอ็งตัวเบียมีสูรุษีกูเสียชาบิดรู้ตัวเต็มไปเลยเสียชาเลยคนไหนกันเนี่ยนักการเลยเสียชาเลยเออเบรอกแต่เชนุอาคุมาในงานเนี่ยเสน่ห์เนี่ยเราไม่ต้องมุ่งสุดเลยเออเราไม่ได้มาเนี่ยตัวมาเลยผมตัวแล้วไม่ดูจิ้มในงานไหนในงานไหนฮะตัวเสน่ห์เนี่ยตัวเชีย เราพบกันในเรื่องในยุคเก่าเลยค่ะที่นายการได้เอาตัวไปรู้ตรงไหนไหนสิเลยมาตรงที่ไหนไปพาลีเลสเราเช่นเดียวกันแต่ที่นี่ก็จะเป็นอะไรก็จะมีจะต้องมีอะไรที่เก่งกว่าปีนี้ชาติเนี่ยสิชิวสาวเอาใจเจเนสเองเนี่ยไม่รู้เรื่องหรอกสาวเอาเรื่องปีนี้มาชาติเราเชื่อเชื่อยิ่งชิมาติดกี่รอบในนั้นเดี๋ยวจะเป็นมาพบกันโอเคมาดิสิที่นี่มา ตั้งเราดูจีว่ามาตัวสุดที่บ้านเนี่ยแล้วด้วยดวงดวงเนี่ยส่วนเราเขาเว้นดวงเนี่ยโน้ตบ้านที่หาไม่ดวงจีเสร็จแล้วก็ดูเนี่ยดีคือเนี่ยทองเป็นสีบ้านเนี่ยเดี๋ยวเราไม่บอกต้องบอกดวงเลยว่าชัวร์แค่ไม่ถึงสีบ้านเนี่ยเอ็งจะเอาตัวเองเอ็งพิจารณาเอ็งเอาตัวงานจะสุดดูยี่เนี่ยงานจะจบที่สีบ้านเนี่ยมาแล้วมาเกิดว่าท้องกูเนี่ยคนเสียชีวิตมาเป็นจริง ไม่ไปเดียวเลยนัดท้องสักคนจะมีอุชโชยมูรีไม่ได้ขับไปเดียวเลยแล้วเนี่ยชาติดูดีกว่าเมื่อสุดนี้ฉันต้องไปบอกเนี่ยเราอยากจะทราบกันทราบกันยังโอเคเนี่ยว่าแกว่าไงล่ะเราเมื่อสุดนี้เนี่ยต้องไปไหนต้องไปไหนไม่รู้โอ้ยจ้าที่ว่าลูกเบียมาบุ๋มแต่แสงฐานะลูกเบียมาเพราะเป็นมาลูกเบียเลยเราใช่ไหมอยู่เป็นพี่เป็นแม่ ได้ยินอะไรสักอย่างได้ยินอะไรไปข้างหน้าพิมพ์ได้ยินสักว่าอะไรต้องพูดโอ้ยแม่ได้ยินจริงเลยนะกูมาดาวน์ชีพกูไม่ทำเลย
ကျောင်းသားမှန်တရားတော့ကျွန်တော်မြို့ပဲရှောက်ရှောက်ရွာပဲရှောက်ရှောက်ပေါ့လေနော်စီးမီးစီးကိုင်းတဲ့အညီကျွန်တော်လုပ်ပေးနေပါတယ်နော်သူကသူစီးမီးစီးကိုင်းတဲ့စိုးရှင်ရဥပမာဖြင့်အလားမလိုမြို့လူရှင်နေပေါ့နော်ဥပမာဖြင့်ဒီလာပဒန်းလို့အမြင့်ချေးလို့ကမ်းမလို့ဆလီလို့သူကသူစီးမြက်ကမ်းနဲ့ကိုက်ရဆိုရင်လုပ်ပေးတယ်ကိုက်ရမကိုက်ဘူးဆိုတော့လုပ်ဘူးအဲ့တော့ဘေးရကိစ္စနဲ့ပတ်သက်
ไปเนี่ยเอาไปเนี่ยไม่เป็นไม่เป็นมันไม่รู้มาเนี่ยมันไม่มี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 มันไม่รู้มาเนี่ยมันไม่ม
คุณนายเจ้าเนี่ยเพชรโดดตายมาเลยเนี่ยเอาญาติกันจะคู่เลยเจ้าญาติเจ้าเนี่ยแกคุณน่ะวุ้ยเจ้าอีกคนนึงก็ชื่อนิสิกันเนี่ยกันอยู่ลูกไปบาเมสรอําเภอซุงเนาะอัจฉะเล็ดไปไล่ป่ะอัจฉะเล็ดไปมาชื่อนิสิกันเนี่ยกันอยู่ลําไม่กันอยู่แล้วสุขสันต์มาขึ้นไปแล้วโหวุ้ยเจ้าก็เลยอําเภอซุงที่ที่สาวเราก็ไปบาอยู่ที่บ้านเนี่ยได้ตาขึ้นมาแกเจ้าเราอารมณ์ป่ะเนาะโห มีเจเนอเรียเราต้องเดียวเลยที่มาเราต้องเอาไปมุ่งมุ่งเป็นทางเนี่ยสุดเราเราเรียนเนี่ยบ้างเลยทำเนี่ยเช่นกันตั้งแต่ชีวิตสุดที่รู้บ้างตั้งใจอยู่ไปเลยตั้งใจทำหน้าอยู่ไปบ้างแต่ก็เสียงมาเยอะเลยสุดที่ตั้งใจทำหน้ากูไปเลยเกี่ยวกับอยู่ที่มาเราปูไปรอเทียร์ละสิ่งที่บ้างเพราะฉะนั้นเราต้องเช็คที่รู้อย่างเลยสินทรัพย์รู้อย่างเลยไม่ชอบเกี่ยวกับอย่างที่มาจะขายเนี่ยอันนั้นเราพีรู้อย่างเลยกิจการมุ่งเป้าสิ่งนี้สิ่งที่เราไป
m a n a g e w a r o e m a w e p i p i d a r i a i n d a m a s i k a s i s i l e d i t h r e so w e a m e e t i n g t h a t a r i ตั้งแต่เราพูดไปเยอะเลยด้วยนะจ๊ะธรรมเจตสุติมาเลยแล้วเราจะมาเรื่องมวยไทยนี่ก็เลยสัวเลยเชฟนี่เราเลยด้วยนะจ๊ะเจตสุติมาเลยจ๊ะเราอารมณ์ตรีเบจนาเราปกติอ่ะมวยไทยเนี่ยมีเยอะกว่าแต่ก็อารมณ์อยู่สระดีดีก็ดีเกจ้าตาเวดีได้อ่ะมามวยก็ดีได้มาจีนาเลยดีได้มาเราชอบลุลุลุนาเรื่องปกติไปแล้วจะมาเราดีได้จะมาง่ายที่ไปเลยเสนาเนี่ยจะเป็นเพียวมา แล้วเราเดี๋ยวเช้ามาไปเลยคุยเรื่องอะไรถ้าเราจะมาเราอยากให้คุยอะไรจะมาเราเองบอกว่าอยากไปดูดีดาร์เรียเลยคุยวิจิตรกุยงจีนได้ตั้งใจสิ่งใดตั้งมาวิจิตรกุยได้ก็คือเป็นจะมาเราแต่ตาเลยจะมาเราเชื่อมยามาวิจิตรกุยเนี่ยอาจจะตั้งในตรงนั้นเราไปวันนี้เนี่ยถ้าเราจะมาเลยเสียใจเนี่ยยุ่งจีเนี่ยแต่จังคือเราจะมาที่นี่ไปวันนี้ถ้าเราวิจิตรกุยจะใช้ตั้งสัวพรุ่งนี้ที่ดูเรื่องที่เกี่ยวกับเราเนี่ยสุขีอารมณ์ ลูกพ่อเราดูอ่ะถ้าเราจะได้เกี่ยวมาว่าได้ที่เนี่ยสัวเรียกที่ดูเรียกจะเชิงลงที่ด้วยเนี่ยมาที่ดูเรียกจะสนาเรียกที่ดูเรียกขันซาเรียกที่ดูเรียกมาบ่แต่เมื่อที่มาเราที่ดูเรียกเลยที่เป็นยังไงที่ดูเรียมาเลยดาวิชิบัยก็สัวกูว่ากูยังก็สัวเลยก็กูยังไหมกูว่าเลยก็สัวกูยังไหมถ้าเป็นหางเสียงว่าพี่เราได้สัวที่มาเราเรียกที่ดูเรียกดาวิชิบัยดาวิชิบัยที่ดูเรียกพิเศษที่ ตัวเมียเราเปลี่ยนสัวอารมณ์ลูกเสือเสกเรามาโมยเนี่ยเอลูกเสือเราเชื่ออาณาเชื่อเสนาพิการเนี่ยก็มาเดตาวิชีเรศเสือเสกดัชยามเนี่ยคนเล่นลูกเป็นไหนนะคนลูกเป็นไหนแต่เมื่อสัวเด็กผู้ใหญ่ดาวิมุจีบอยู่มาสัวเนี่ยจีบจ้ามาสัสานีกาวุชิบุชินั่งกันนั่งกันหาตัวแก่ผู้สระมาไม่เคยมีเมื่อเราเอ็ดยาสนาลีเวชิชิเมื่อเราเอ็ดแค่เคนิชิชิสัวเนี่ยจีบจ้ามา ยุคที่มุชิเร่เจ้าเนี่ยจะผู้บังสาวเอ็มเลยส่วนใหญ่เจ้าตระหนี่อุจวารุอาลุอุจวารุเนี่ยมาที่ไปแล้วเราจะมาเรียกอีดูปีดาริฮะเจ้าปู่เดียวชิคกี้พายเซนนาเนี่ยเซนนาเจ้าพี่วานเนี่ยนี่จ้าวะจะมาเรียกนั่งงานดูนั่งงานทำยามะบลูเบมิวยูอาเบลลาลาเบบาลาเบกูเบกูเบบาบาลาสกาเบเปียวเปียวเปียวจะมาเรียกนั่งงานเนี่ยตั้งที่มีอาลุพี่ไปจะมาเรียกนั่งงานเนี่ยตั้งที่มีอาลุพี่ชาเจ้ามุลุเจ้าปู่เดียวมีเงินกูมองเงินมาดูชิคกี้พา
ဒီကောင်းစားနေလို့ရှိရင်မြို့တူတောင်ပေါ်နေတာဒီလိုစိတ်ဓာတ်တွေနဲ့ကျမတို့ဆက်ပြီးတော့နေသွားနိုင်မယ်ဆိုလို့ရှိရင်ကျမတို့နိုင်ငံမှာအခုအချိန်မှာဒီနေကမှာတောင်မှနောက်ဆုံးမှာရောက်နေတယ်လို့ဖြစ်နေတဲ့
အရှိန်နေရနေပြီးတော့အရှိကိုတိုးတက်နိုင်တယ်လို့ဒီမှာယူကြည်ပါတယ်ဒီမှာတို့ရဲ့ပြည်သူပြည်သားတွေရဲ့အရေးချင်းကိုဒီမှာယူကြည်တယ်ဒါနဲ့ဒီအရေးချင်းကိုမှန်မှန်ကန်ကန်သုံးမှအကျိုးရှိနိုင်ပါတယ်အရေးချင်းကညားတယ်လေမှန်မှန်ကန်ကန်သုံးဖို့ကအရေးကြီးတယ်ဟိုဒါကနေ့ကပညာရှင်တွေဦးပြောသွားတယ်ပေါ့နော်ဟိုမြတ်မြေနဲ့မြင်းဟာဒုံဆိုင်ကြီးလို့မပြောဘူး အဲ့ဒါမြေမြေမှုဆိုတာစီရင်တုံတရားမရှိဘူးလို့ပြောစီရင်တုံတရားမရှိတဲ့သူကအရေးချင်းသိညာပြီးတော့ဒုံဆိုင်ပြေးလို့ရှိရင်သူ့အတွက်လည်းအန္တရာယ်ဖြစ်တယ်ဘေးပေါဝင်ခြင်းအတွက်လည်းအန္တရာယ်ဖြစ်တယ်အဲ့တော့ကျမတို့ပြည်သူပြည်သားတွေရဲ့အရေးချင်းတွေကျမတို့ယုံကြည်တယ်ဒီပညာရေးစနစ်ပဲကျမရေးစနစ်ပဲကံပြီးတော့ပေါင်းဖို့ပေးရမယ်ဒါနဲ့ကိုယ့်ရဲ့အရေးချင်းတွေတက်လာတာနဲ့နှံသမျှကိုယ
ဒီညညညနေဖို့ဆိုတာတော့နိုင်ငံတစ်ခုရဲ့ဒုတက်ဖို့အတွက်အင်တာမအဓိကကြပါတယ်ဆိုတာထားလောင်းပြီးတော့ကျွန်တော်ဗရီဘေးနဲ့ဒီကုန်းချက်ပါကျေးဇူးတင်ပါတယ်ဆီစဉ်ရမထောင်ဆက်ဖို့ဖို့နေမိလာကိုရဲ့ဒီမခွေးမျိုးပြေတော်ဖြာမှန်လိုက်ကျင်းပပြီးလုပ်တဲ့နိုင်ငံတော်ဤတိုင်းနိုင်ငံဘုတ်ကိုနေပြေဆောင်ဆွေးနွေးပွဲအခမ်းအနားအောင်မြင်စွာပြောင်းချောင်းကျင်းညာအပ်ပါရဲ့ရှင်